咩咩？好得意啊！嗱，阿公雞就木木。Mi ago ayo makan you pepe temi sona pepe nas ngape. Dan ni so ini. Aku pau bie bio sya nyan sya gong la mudi no pepe. Kana go blau dong sa taw myo so ra le. Ko ni na sa ra le mle nga kana go ra pya ba bi. Ha ga ga. Kana go blu ba ba ma lo lo ma ya u. Ku a tu lo ta ka lo le. เออแล้วเนี่ยจ้ะไอ้ที่น่ะไม่จูนเลยงาดีอ่ะไปส่งเลยเนาะไอ้แบบตังเงินตะๆๆตาชิบหายป้องอยู่นี่อ่ะกูเนี่ยมียีจีนน่ะเลยก็เลยจะมองเลยฟังดูจมอะไรอนาคตบินท้าไม่ได้เลยชวนให้ตะเมียต้องไปได้หรอจมอ่ะตาใช่ล่ะไม่ใช่ครูตัวอะไรด้วยโหซีแกตั๋วเปล่าอย่างนี้เนาะอยากว่าแล้วจะมาทําอะไรวะอ๋อเสร็จเลยป่ะนี่ว่าอ่ะโหเข้ามาได้ป่ะซีแกมาได้เนาะชื่อว่าทานานะสาวงาတို့သမိသားဆိုလို့ထိုင်စားတယ်လို့ဖြစ်နေတယ်။ငါပွဲစားအလောက်ကောင်းတော့ငါသူ့ကိုပညာသင်ပေးခဲ့တာကျေးဇူးတရားကောင်းမှန်ကိုမသိဘူး။ဟုတ်ပါဖေ။ तू ကလေသမိရတက်ကတော်တက်ပြီး तू ကအလောက်လုံနေရတော့အမြင်ကြည့်ပေါ်အောင်မရဘူး။ဒီကတားတကယ်နေရှိမှဆရာကြီးလာတော့စွတ်ထိုးတယ်မှာ။အမရင်းလည်းမဟုတ်ဘူးနဲ့ဆရာကြီးလာလို့။ဟဲ့တောင်းတရီခွဲမလာသေးဘူးလား။ဟုတ်ဂျာနာမပြီးနာမပြီး။နာမပြီး။Anyway, 我跟我牌看起來是的。看起來是的某某,沒起來是的,嗨喲。你嘛,你有拉到沒說的搞嗎?別到拉到嘛。嗯,都配稅庫比奶奶家變了呢,拉到沒了就吧。他說耶,拿替拿拿的補米差拿你嘛啦。哦,你嘛你嘛,哦拿了吧,都娘有塞啊沒,阿追的丁零50是的說了,我飄他啦。ပြော်ဒီအိမ်ခရံကိုပေါင်ထားတာတိမ့်တရာနော်ညီအလုံးမလုတ်ခင်ပညာသင်ထားတဲ့ကုန်ကြစိတ်တွေရှိသေးတယ်ဟာတွက်လဲအရင်နေ့လိုသေးတယ်နော်အဲ့ဒီအရင်နေ့ရမှာငါမိသားစုရောငါပတ်ဝန်းကျင်ရောငါ့ကိုအထင်ကြီးကြမှာဒါတော့ဒီနေ့ဆယ်တောင်ဘောရားဖြေမှာနော်တ
မီးရလည်းဒီမှာရတဲ့ပွဲနဲ့တော့မကျင်တတ်နိုင်ဘူးနော်။နိုင်ငံသားမှာကြောင်းဆက်တက်ပြီးတော့ပညာတွေကိုလိုချင်သေးတာ။ဟဲ့တော့တော့ဒီလူကအဲ့ကိစ္စတွေပြောဖို့လည်းမမင်းနဲ့ရော။ဟဲ့ငါတို့ပြောတာတွေကိုစိတ်ဝင်စားရဲ့လား။ဟမ်ဘာပြောပြောငုံငုံငန်ငန်နဲ့လေ။ဟုတ်ပါဘူးတော်တော်အနောက်မှာလူလက်စားလေးမဖြတ်သေးဘူး။အေးအဲ့ဒါတွေကိုအသာထားအခုငါတို့ပြောတာတွေကိုလည်းနားထောင်လေ။ဟုတ်ကဲ့။ညီကောင်လေးပြန်လာရင်ငါတို့နဲ့အရင်လာလို့လေ။ညီနဲ့ငါတို့နဲ့ဘယ်လိုပတ်သက်တယ်ဆိုတော့ညီပြောထားပါလား။ဦးလေးနဲ့အတော်လို့ပဲပြောထားပါတယ်။ညီသားရယ်မရှိတော့လို့ညီကိုအားထားနေရတာ။ဒါအမှန်ပဲလေ။ညီဖေတေကန်နီးဆက်ဆက်ငါတို့အထားလို့တာပေါ့။ငါတို့များအမှန်ထားညီဟာတောင်းမြင်ထွက်တဲ့ခွေးပဲ။ငါပြောတာညီနားလေလား။ဟုတ်ကဲ့။เอ๊ะน้าแลตั้วรู้ยาดิเอ๊ะญีกาวน้าเลยเปล่าทักบ่แม่นเลยอูเนาะญีอูตูอ่ะซีกาวๆเนี่ยยามุซุ่มเน็ดท่าจ๋าอ่ะเด้ญีตูก็บอกอะไรอยู่ดิมะมีกาวเปลี่ยนมาเปล่าเยอะมาบลูลูกนี่อัชชะไม่เปล่าทักมาแล้วฮะตูบลาวเป้ชั้นน่ะชั้นน่ะน่ะเวียมาอภิเษกမျိုးซวยตูแล้งก็อึดเต้มาเว้ยอะล่ะจ้าบ่ตูเนี่ยเล่นไม่ทัดดอกเว้ยကောင်းစက်လာအဆုံးတန်ကောင်းမလို့စဉ်းစားနေတာငါတော့ညို့တတိနဲ့ညာပြီးဒီဘဝကလွတ်ပြီးဆိုဝမ်းသာနေတာဟာတတိကအပျော်ရှာတာမဟုတ်ပဲနဲ့လက်ထပ်ပုတ်တီရွယ်ထားတာဆိုတော့ဘလောက်ကံကောင်းလိုက်လဲမြေတော်တွေကလွန်ပါတယ်ဟဲ့အဲဆုစုငါတို့တနည်းမှာထိုင်ရအောင်ဟာငါအိမ်ဆော့ဆော့ရလို့ရှိရင်အလုပ်တွေစုပြုံမခိုင်းကြမှာအေးလေဟိုဒါဆိုလဲဟိုရှေ့နာဆိုင်နေမှာဝင်ထိုင်ရအောင်ဒီလိုအိမ်မားလေလေနင်ကလွယ်ပြီးအလုပ်ကိုလက်ကြောတင်လုပ်တယ်လို့မတွေ့ဘူး။ခီရလည်းကုံရောနင့်ကိုကြောင်းအားထုတ်ပြီးအလုပ်လုပ်ခိုင်းတော့တာ။ပုံဖြောက်ရလို့ကြီးလိုက်တာ။အေးအားတော့ဟုတ်တယ်ဟာ။တကယ်ဆိုလို့ရှင်လေအိမ်ကပေါင်လိုက်တော့ရှားတဲ့ဝင်နဲ့ကိုရင်းနှီးလှုပ်လိုက်တယ်ဆိုရင်ဆိုဟုတ်ပါ။နင်လက်ထပ်ပြီးလို့ရှင်လေအိမ်မှာလက်မချိနိုင်လိုက်ပါတော့။ဘာအဲ့လိုမျိုးလှုပ်လိုက်တယ်ဆိုလို့ရှင်လေတောင်လက်ဆောင်မှာကျေးဇူးကန်းတယ်လို့ပြောခံရမှာ။ဒီမရှိရတော့ပါဘူး။ငါ့ကိုဘလို့ပဲဆက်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 ။ငါ့ဘဝမျိုးရှင်ခဲ့ပါရဲ့။အပြေလည်းတဲ့မိသားစုရောက်သွားတယ်လို့ပဲ။ဘာကောင်ကအောင်းနေတယ်။အေးလေ။မိချင်းတဲ့လမ်းမှာဘာတက်နိုင်မှာလဲ။သားသမီးအရင်တော့ကအင်းတော်ကြောက်သွားဘာမျိုးကိုခွင့်မမရတာ။အဲ့တော့သူသဘောပေါက်တယ်လေ။သားသမီးအရင်ဆိုလို့ရှိနေတာကဆက်ရရကိုတရားတခုပဲသူတို့တည်မှာ။ဘုံဟောကသူကကျေးဇူးတရားနဲ့တုံ့နာမှာ။ရှောင်းထွက်တယ်ဆိုလို့ရှင်မမခံခတ်ခံတော့ဟိုတမင်းရညာပါလာတယ်ဘီအော်ဒီတမင်းရယူလာမှာဆက်ရုံသွားရဆိုပြီးထွက်လာလို့ရမှာပေါ့ဘုံဆိုလို့ရှင်အိမ်လုပ်တွေခိုင်းနေတယ်ထွက်လာလို့ရမှာကဲပါထားပါတော့ကဲပါစားပါလေမတော့မလို့တော်နေစားတော့ငါပြောချင်ရှင်ဆိုဟုတ်တယ်တော်ရေကိုနောက်ဘက်ထဲမှာဖေဖေကိုစေကူတော့ကိုနိုင်ငံချောင်းလိုက်သွားရမယ်ဟိုအဲ့ရပြန်လာရင်ကိုမျိုးလက်ထက်မင်းနော်အဲ့ဒီစားမဖြစ်နိုင်တော့တယ်ဟာဘာဖြစ်လဲမင်းနေတယ်တော့ဘာဖြစ်တာလဲ။မင်းတကောက်ကြုံမို့လား။မင်းနဲ့ကို့ဘသူကတော့မမတူတာလေ။အဲ့လိုမျိုးမဟုတ်ပါဘူး။တကောက်ကအိုကေနေလို့ရှိပါတယ်။သူကကမတူ။မဟုတ်ပါဘူး။ဒါမဲ့သူ့ဘက်ကတောင်းဆိုနေရရှိလို့ပါ။ဘယ်လိုတော့ကိုကောင်းနဲ့လက်မထက်တော့ဘူးဆိုလို့ရှိရင်သူ့ဘက်ကလည်းဘာမှမတောင်းဆိုနိုင်ဘူး။တုံတုံနဲ့လက်ထပ်ဖို့သူကကိုဘာတောင်းဆိုပါလဲဘလောက်ဘေးမှမင်းနဲ့လက်ထပ်လို့ရပါလဲကိုကကိုမျိုးချစ်တယ်ဆိုတာလက်ထပ်ဖို့ဒီရည်ရထားတာပါပြောကိုဒီမင်းနဲ့ညီမလို့လည်းပြောပြီးသွားပြီတုံတုံဘလို့မင်းခင်မျိုးဆိုတာသိရတာနဲ့ဘုရားကတော့မောတူနေလားသူကလက်ထပ်ပြီးမှနောင်နေမရရှင်မြက်ပေါ်တော့မရပါဘူးဘုရားတောင်းဆိုကြမြို့ဘယ်လျောပြီးမှလက်ထပ်ခဲ့ရတဲ့အတွက်တနည်းနည်းတစ်ချိန်ချိန်မှာဘု
ပေါင်းတော့အထင်မတင်လို့ခတိပေးနိုင်တာ။ရွေးပေးပြီးဝယ်ရတဲ့အတွက်တန်ချေးဖြတ်ဖို့တော့ပေါကောင်းလေးမှမဟုတ်ပါဘူး။တုံးလေး။ပေါကောင်းမှနေရာမဟုတ်ပါဘူး။ဒါပေမဲ့ဒီဘွားနေလည်းမရောက်ချင်တယ်။ကိုကိုဝင်တဲ့ရောင်စားဖြစ်မျိုးလည်းမရောက်ချင်ဘူး။ဒီလိုပဲဟိုမောင်နှမကောင်းကိုလေအန်ဒီကပြောစရာရှိတော့ဟိုတုံတုံလေးကိုလေအန်ဒီကငဲငယ်လေးရာကျွေးမွေးဆောက်ရှောက်လာတာကွတုံတုံပြောပါလေအန်ဒီတို့ရဲ့ကျေးဇူးတွေကဆက်လို့မကောင်းဘူးလေဆက်လို့မကောင်းရဲ့လို့မဟုတ်ပါဘူးကွတုံတုံလေးဘွားအထီးမကြံအောင်လို့မိသားစုဝင်တွေလို့နွဲ့နွဲ့တွဲတွဲဆက်ဆံတာပါလူတယောက်ကိုကဲတင်နေဆိုတာဘလောက်ဒုက္ခများပါမောင်နှမိတ်ကောင်းလို့လို့စီးပွားလုံမရှိတာကပိုသိမှာလားပြောလို့စမ်းပါဟိုကျွန်တော်ကလည်းလောက်ပိစားလေးရှင်းနေတာရှိလို့အဒီတို့ရုံပဲပြောပါဟိုအဒီတို့ဘာတော့ဆိုရှင်လို့လဲဟိုဒီတို့ကုမွေလေးလေးပြောလာတော့လေဟိုအာနာနာနဲ့ပြောရတော့မှာပဲဒီလိုကဘုရောကစီးပွားလုံမမကောင်းတော့အိမ်ကနာကြီးကိုပေါန့်ထားတယ်ဟိုအငေးကောင်ကဆယ်တန်းကိုဘော်ရားနဲ့ဖြည့်ကျင်တယ်အကြီးမားနိုင်ငံရောက်သွားပြညာတင်ကျင်တယ်တဲ့ဟုတ်ကဲ့ဦးလေးတို့ဘလောက်ထိမှန်တာလဲ600,000တော့တထောင်တော့ပေါ့ကွာဟုတ်ကဲ့ပေါ့ဗျာဦးလေးတို့ပြောတဲ့ကိစ္စကိုကျွန်တော်ပြန်လိုက်အားလုံးစီပြန်လုပ်ပေးပါမယ်ဒါပေမဲ့ကျွန်တော်ကတခုတော့တောင်းဆိုချင်ပါတယ်ကျွန်တော်နဲ့တုံတီရဲ့မေကလာပွဲကိစ္စကိုမိရဲ့ချမ်းမာရေးကြောင့်လုပ်ခင်ပြောဆိုတာရပါလေကွယ်ချမ်းမာရေးကြောင့်ပဲမင်းကလေးရလေးတသက်မှာတမင်္ဂလာဆိုရင်တုံတုံကနားလဲပါတယ်တမီးလေးနားလဲတယ်မှလားရပါလေတုံတုံကိစ္စမရှိပါဘူးဘာမှလည်းမမျှော်လင့်ပါဘူးဘာဆင်ပြေပါလဲဘာဆင်ပြေပါလဲတုံလေးတွေအားလာနေတာအာအခုလို့ကျွန်တော်တို့တုံလေးသဘောတူရရဲ့အတွက်ဘုလို့ကျွန်တော်ကျေးဇူးတင်ပါတယ်ဘုလို့လောရချင်တယ်ကျွန်တော်ပြောပါလောစေတော့ကျွန်တော်ခင်ပြပါเอ๊ะตะมี่ไหนพูดไปได้ดิอันนี้มึงก็ยังอ่อนหล่นน่ะเนาะหึจกก็บ้าหล่นเลยเปล่าซะมาอ๋อเอ๋กูนำแม่กันบ่พี่รู้ไอ้เหล่าที่ต้าสู่ได้อ่ะแหละมีดูมาอ่ะเลโหอ่ะเต็นน้องน่ะโหตู้ตู้ซี้จี้เลยโหเต็นๆดล้ามาไม่ดีไอ้หล่นมึงก็ไม่เปล่าบ่าเนี่ยอู้เยบ่าแหละอู้อ่ะตรงๆก็ย้ากูมิสิทุโหลตบ้อท่าเนี่ยน่ะအမလေးဟိုကပေးရမယ်သူကဘာမှမပြောဘူးညီရကြားကဘာဝင်နာနေရလဲတုံတုံနာလို့ပြောတာမဟုတ်ပါဘူးအုတ်ထင်းသူတွေအနေနဲ့အဲ့လောက်ထိမတောင်းတင်လို့ထင်လို့ပါဟွန်းကျေးဇူးကကမ်းနေပြန်ပါပြီကျုပ်တို့မိသားစုအဆင်ပြေဖို့ဒီလောက်ကလေးတောင်းတာကိုညီပေးရလို့လားဟမ်ငငယ်လေးတွေကကျွေးမွေးလာတာရေညီကဒီလောက်လေးလာမတတ်ထားဘူးလားတုံတုံအဲ့ဒီဘောနဲ့ပြောနေတာမဟုတ်ပါဘူးအန်ဒီဘွေရဲ့တုံတုံရှာထားတဲ့ပတ်စံဆိုလို့ရှိရင်အဲ့လိုမျိုးကပြောမိပါဘူးအခုကလက်မထတဲ့ငယ်တစိမ်းတယောက်စီကအဲ့တွားတောင်းလိုက်တော့တုံတုံတို့အထင်သေးတော့မှာပေါ့။ဟာလေ။ငါကတထင်းနဲ့ရတာပါမို့လို့ငါမျိုးကြီးကြီးကျယ်ကျယ်တွေပြန်ပြောနေရလား။ငါတို့ချမ်းသာမအောင်နဲ့မကျင့်မနှက်ဖြစ်နေရလား။အမလေးအေး။တောက်လျှောက်ပါဆိုမနှက်လိုက်တာ။တကယ်ဆိုလေဒီထက်မကညီကပိုတောင်းတင်လား။ဒီမှာညီမကျင့်နိုင်ဘူးဆိုလို့ရှင်လေအဲ့ဒီနမိတ်ကောင်းကိုသွားပြောရင်မပေးနဲ့တော့သွားပြောကြည့်။တုံတုံပြောချင်တာတော့စားပါလေ။ဟာညီတို့ငါပြောတာပဲ။အဲ့ဒီပတ်စံနဲ့ငါတို့ကမပေးချင်ဘူးဆိုလို့လည်းမိုက်ကားနဲ့လည်းမထက်နဲ့ဒါပဲသူဒီမွေတုံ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 ဘာလဲတဲတက်နေပါလားဟာလေညီမအားကိုရှိလို့ညီကစွာနေရဲ့ပေါ့လေဒါပေမဲ့ညီတိထားဖို့ကခုချိန်ထိညီကငါတို့ရဲ့အရေးအောက်မှာရှိနေတော့မယ်
မမေ့နဲ့ကိုမွေးလို့ဒီပြပြီးသားပဲ။ဘောက်ထက်နေရပြီ။ကိုရံမောင်းနဲ့ရံသူရဲ့သမီးကိုဒီလိုနေနဲ့အိမ်မောခေါ်တင်တော့ဖြစ်တယ်ဦးခင်။ညီမလေးတော့သူ့အမြဲကြည့်ပြီးစိတ်ဆင်းရဲနေရမှာ။ကိုရကူးချီဒီစိတ်ကောလူရောဘလောက်ထိပင်ပန်းခဲ့ရလဲ။အဲ့ဓာတ်ဒီကောင်လို့သူမခုံးမလွှဲပြောင်းပါ။သူ့ပိတ်ဆက်ခိုင်းသမားတန်တန်ချင်းပြန်ရအောင်ညီမလေးတို့ခံစားလာရတဲ့ဒုက္ခတွေကိုညီမလေးတည့်ရမှမမေ့ပါဘူးကို။ဒါပေမဲ့အခုတုံလူတွေကိုလက်ထက်မှဖြစ်မှာလား။အခုသူဟိုအိမ်မှာဒုက္ခရောက်နေရတာကိုဒီတိုင်းထိုင်ကြည့်နေလည်းရရပဲလေ။ဟုတ်တယ်။တော်စုံဖို့ဘယ်သူကပြည့်စုံမှာလဲ။လေဖြတ်တဲ့ယောဂါနဲ့သူ့မှာစိတ်တမကြပဲအော်ဟစ်ပောက်ခွဲတဲ့တာမတွက်ခံနိုင်မှာ။ညီမလေးကြောက်သွားနေရလေ။ပါတယ်။ဒါနဲ့ဟိုကတုံးနေပြီဘသူ့တမီးဆိုတာကိုပြပြကိုပြပြမှာ။ပြပြကိုနိုင်ငံခြားစစ်ကူပြီးပြလာတာနဲ့ပြောမှာ။ကိုကိုလောက်တော်လေ။ပြပြကျင်းနေမှာပါ။အတိတ်ကထင်ရတဲ့အခင်းမသိပဲ။ပြပြဒီထက်ပိုဆိုးလာရင်ဒီမှာလေးတုံးနေရီကိုလုံအောင်ခွင့်ပြုလို့ပေါ့။တုံးရီဆိုတာလေသူ့အဖေကိုစာကိုကိုရိုးပေးစဖို့လူဖြစ်လာတာအမေသူ့တယ်မခံနိုင်မဲ့ထွက်ပြေးသွားရင်ရောဘယ်လိုလုပ်ဘူးဇာမလို့ပါဦးညီမလေးသူ့မှာတွားစရာဆိုတော့သူ့အတော်ရင်တိမ်ပဲရှိတာအဲ့ဒီအိမ်ဟာလေကိုသိဆိုသိရှစ်ဆူရှစ်လုံးလို့ရတယ်ဟိုလေးတို့ထမင်းမပြင်းပြီးသွားပါလားပြင်ထားလိုက်ပြင်လာစားလိုက်နော်ဟာမလေးတော်ရခင်ပြင်နေငယ်ချာစေးတော့ကူနေတဲ့အချိန်မှာမိမကြီးတော့စားပြီးပြီးထုတ်ထားလိုက်ပြီးတော့သူ့စားတယောက်ကိုခံထားလိုက်ကျွန်တော်မရှိတဲ့အချိန်မှာကွန်မြူနီကယူဆက်လိုက်ပါအောင်ဗျာပျော်နေတယ်နဲ့ကျွန်တော်ပုံစံဘာဖြစ်လို့လဲဆိုတော့ပြောင်းလဲတွေပုံမှာကျွန်တော်တို့ကအရှင်ရဲ့တပည့်ကြီးအမိလဲနေမှာဖြစ်မှာမလားစိတ်ချပါကွာအချိန်တူတူလေးအတွင်းမှာမြင့်တလောက်ထိအောင်မြင်မှုတွေရလာတယ်မင်းရဲ့ရည်ချိုးတော့ငါသိပါတယ်ဒါပေမဲ့ကွာကွန်မြူနီစောက်ခွင့်ရတဲ့လက်တွဲလာတာမင်းနဲ့ငါကြောင့်ဖြစ်ပြီးတော့ဖြစ်ဟာကိုယ်တိုင်မျိုးကျွန်တော်မယုံလို့ပြောတာမဟုတ်ပါဘူးကျွန်တော်ကိုယ်တိုင်အလုပ်ကိုလောဘကြီးလို့ပါဒီတော့ဒါနဲ့မင်းဖေကိုစီးသွားကိုနာမည်လုပ်ကိစ္စတွေယူပေါ်အောင်ပါလားယူသွားတော့ပါဦးဗျာအဖေကျမကြီးရတဖက်ဆိုတော့လုံးနေမယ်လို့လည်းမထင်ပါဘူးကိုရမီကိုဖုံးစက်ခိုင်းနေဆိုတာလည်းအကျိုးကြောင့်သိချင်တော့တတ်ပါဒီမှာအော်ကိုရမီဟိုအိမ်မှာညီမလေးရတယောက်တည်းဆိုတော့ညီမလေးလည်းခရီးဆိုင်ပေးပါအောင်ဗျာနော်စိတ်ချပါကွာမင်းသွားမရတာဖုံးနေတာတော့ပါမင်းမပြန်တော့ဘူး။ဒါတော့လည်းနဲ့ရှင်းရလို့။ဒါဆိုမင်းတို့ပြန်လာရင်လက်ထပ်မဲ့ကိစ္စကိုသေချာတိုင်းမင်းပြောရလား။အလုံးတော့ပြောပြီးသွားပါပြီ။ဒါပြည့်ပြည့်တော့မပြောရသေးဘူး။ပြန်လာမှပဲပြောတော့မယ်။မပြောရင်တော့မပြောပါနဲ့ကွာ။တော်ရအနေနဲ့ယောဂပူတူတော့ပြည့်ပြည့်ပူပြီးအောင်တက်တာလာအောင်ပါ။ဘာဖြစ်လို့လဲဆိုပြပြထွက်လာတဲ့များဒေါသတွေအားလုံးပါတုံရီအပေါ်ပုံချပြီးပောက်ကွဲလိုက်မယ်ဆိုရင်
ဖဖေရဲ့အာယုံကြော်တွေယုံကြွားလာပြီတတ်တောင်းတတလာအောင်ပါလေလေလုပ်ငန်းကိစ္စမှာအဆင်ကြေအခုချိန်ဒီမှာရုံရှိတဲ့မြင်းစစ်ကိုတော့အာယုံကြည့်ပါငါဘေးလူတယောက်ဆိုနေငါစစ်ချက်မှာမိသားစုတယောက်လည်းခံစားရတယ်ကျေးဇူးပေးတဲ့ဒုက္ခစားပေးရတဲ့ကျွန်တော်ဘယ်လိုကျွန်တော်ကျေးဇူးတင်ပါတယ်ဘယ်တော့လာအောင ကျင်းနဲ့နေကြတာပေါ့ကိုကောင်းအောင်သူတို့အဲ့လောက်ထိတောက်ဆိုတာဘာဖြစ်လို့လဲရောက်လိုက်ရတာလဲအတိရဲ့တော့ပေါ့ဈေးဖြတ်ပြီးဝင်လိုက်တဲ့အတိုင်းပဲမင်းတော်ရဲ့အကြောင်းမင်းကပူတည်မှာပေါ့ကိုတော့တခါပဲသူတို့နဲ့စုံဘူးတာစုံဘူးတာနဲ့တည်းသူတို့ဘလောက်လောဘကြီးရဲ့ဆိုတော့ကိုခံမမိပါနဲ့အဲ့အကြောင်းကိုနှစ်ယောက်ကိုကန့်ကွက်လို့မရအောင်ဟိုလေအဲ့လားပတ်စံနေရသွားပြီမလဲဘာလို့မမယ်ရလုံးကြမှာမဟုတ်ပါဘူးနောက်ထပ်ရအောင်မှာပဲညှို့နေပြီးတော့ကိုကတော့တတိမမဟုတ်တာကိုကတုံးချခံရတော့ညံ့ပါဘူးဆိုတော့ပြောတာပါတုံးလေတုံးလေကိုတတိရပြီနော်တုံးလေတုံးလေးကဘာဖြစ်လို့ကို့အလောက်ကြီးကျုံနူနေရတာလဲဒီကိစ္စနဲ့ပတ်သက်ပြီးတုံးရှင်ပေါ်မှာဒီထက်ပိုပြီးလို့ဆန်လို့မရတော့ဘူးဆိုတော့ထိသွားလို့ပါဈေးဖြတ်ခံရတဲ့ရှားကုန်တစ်ခုလို့ဘမောအဲ့ဒါပဲမှာတုံးလေးပြတ်တော့စကားတက်တာပဲနော်အဲ့လိုကြီးတီးခတ်နိုင်စေရှိလို့သာအဲ့ဒီအိမ်မှာနေလို့ရတာပေါ့ဘာဖြစ်ပါနောက်ဆိုမြန်တတိကတော်တရားဖြစ်တော့မှာပဲသူတို့ကျွန်းလို့နေစရာမလိုတော့ဘူးမဟုတ်ဘူးလားဒါလေကိုကောင်းကမမနာနဲ့ပြန်ပြီးတုံ့ပြန်ခိုင်းနေတာမင်းမမမနာတက်ဖို့အခွင့်ရေးမရှိဘူအဲ့ရထားနောက်ကြမှာပေါ့နိုင်ငံခြားပြန်လာမယ်ဒင်းအကြောင်းတွဲနေတာကိုဘာလို့ပါအလီဝေမနေရလက်နေပြန်လာတာနဲ့လက်ပုံနဲ့ဒီနေရအလုံးမလုံးချင်ဘူးလားရက်စီစင်းရတော့မှဘောနဲ့ရမှာနော်အဲ့လိုမဟုတ်ပါဘူးမင်းကလည်းမင်းတို့လည်းပြီးအောင်တိုက်နေဘူးအဲ့ရမှာနောက်ကြပါအောင်မလေးအေးဒါများအစားလုံးလို့ဒီမှာညစ်လင်းယူကနေငါတို့ကိုအပြစ်မရှာပါနဲ့ညစ်တခဲနဲ့ညာလို့ရှိရင်ဈေးနဲ့နေရမှာအခုမယူကိစ္စကြငါတို့လုံးမရတာပြုမညောညင်ပါနဲ့ေတုံးတုံးရဲ့နောက်ကျနေသွားအောင်လေအော်ရစုလာပြီအဲ့ဒီညာထမင်းနဲ့ကြံလို့လေပဲမင်းနဲ့ကြော်လို့ဘယ်ဝတင်လာလဲနော်ဟဲ့ဘောဝါဘယ်တော့ထမင်းကြော်စားလို့လေကွာလမ်းထက်ပေါ်သွားတစ်ဖက်နဲ့နံကသွားဝယ်ဘူးရောလေတုံးတုံးနောက်ကျနေမှုရှိရလေးနဲ့ပဲစားလိုက်ပါဘူညနေလေးလာကားထုတ်ပြီးပြန်လာပါမယ်စားချင်တာဝယ်ခဲ့ပါမယ်အဲ့ဒါသွားတယ်နော်မလေးငါပြောပြန်တဲ့လုံးနဲ့ဖြစ်အောင်မယ်ဝရိယကိုမရှိထဲကတော့အဖြစ်ခံနေတယ်စောက်ချောကပြောင်းနေပဲဖေဖေသားလေးလေးကဆိုပြပြီးဝင်းဝလာတယ်အခုကျမကြီးလည်းကောင်းသွားပြီဆိုတော့စစ်ချမ်းလာရင်မလားဦးချဲပေါ်မှာနေရတယ်ပေါ့ဟာဘလို့လို့စိတ်သွားတိုင်းကိုပါမှာလည်းတမိရဲ့ဒါပေမဲ့သားတို့တမိတို့ ਨੇ ညီညီခွင့်ရတာဆိုတော့ဒီစစ်ချမ်းသာပါ
ไม่เอาเลยแต่มีเรื่องด่วนเลยเพื่อคุณหลงเงินเดือนกูเนี่ยเราแก่เก่าไหมกูดูเชื่อมโยมาแต่ไม่มีเชื่ออย่างเก่ามาเลยกูเนี่ยมันเต็มใจหนูสูบเลยไหมขนาดเราช่วยเชื่อเลยตาโอ้ตาลูกมีอยู่เพียงอย่างนี้เวลาสุดเสียเราคงจะไม่จีบอะไรเสียเท่าไหร่ครับพี่ยาบ้าไปเลยตา ตาเนี่ยแต่ไม่อยู่พิชาแกพี่สูบีสิ่งนั้นเลยบ้างไอ้หลุนเล่นบุปผาอุตส่าห์ทวงจอดาไม่อยู่ไปลงมาทุบกูสิคุณลุงเป็นสายพิลาเสียจอมชีนิ่มยิ่งไม่ดีเลยสูบีอาเมซี ไม่มีนะครับไอ้หลุนนี่ไม่ใช่วันเลยสิคุณหลุนเล่าวันอะไรจะเล่าเรื่องจริงกับพ่อเปล่าไม่เข้าไปที่สังกีเลยเสียว่าอาบีกี้คุณหลุนมาเอาเงินมาส่งเชื่อมต่อมาจะเล่าเรื่องจะบอกพี่ปงชาไม่ได้ยาวเสียเฮ้ยแต่เชื่อใจจะเจ้าเดียวกับพ่อปีนี้มาเราไม่ใช่สิปีเป้าเก็บเงินมาสั่งมีเยอะแค่ไหน แต่แกรู้มั้ยที่เวอเมียนส่งยาแกเสียเดียวแกจู้ขันซ้ำนะจ้ะเราจะทำแบบนี้เราสูงมีง่ายอยู่เป็นตัวมันนี่เนี่ยกว่าตามีเมียเนี่ยปัตติบีจู้จังตีอ่ะสงสารจิตเลยบ้างทีนี้ลูกคุณลูกพี่ส่งนี่เลยใช่ไหมทุกประการเสมาพี่ราชีแกคุณยิ่งทบกันเลยยาก เกี่ยวอะไรเนี่ยพาแม่ไปเบียดตีเอาต้องเสียจิตใจบ้างไม่มีมิชิโร่ไม่มีสงวนถ้าไม่มีมิชิโร่ฮัลโหลไม่มีสงวนอะ มันเนี่ยต้องพี่พี่เนี่ยที่มีเนี่ยเจ้าที่มีตัวคุณเป็นเชียร์กันมีมือยังสั่นวานะเนี่ยที่เราคุณ这样啊，你们一定要去了，是啊。这种大米，大米先可以上的，比赛有。俺娘们家那些地皮呢，是干嘛？这种米家属，这种米都不能吃。这种怎么不能吃？你们继续上这些，没接受点难的。不忙吗？ 你莫不要骂人家了，你明白吗？怎么打他没理由了？你哪能没看哪样了？怎么来我家老家了没理他？怎么还不如我啊？你妈的是嘛？路你给他的是吧？先提着嘛，你妈。他提吧的，你爱的。哎，那将来我哥哥哪里个地方不好，我舍得不。这不多住，我你弄方便点了。 妈妈，王伟，俺媳妇叫她多年了，你路路过这里，啥子的，俺老婆也看不惯嘛，懂？路边的，俺老婆，带春酒家，你妈那不会给俺，咱们这里人不会给俺，你看俺都会啥？ 他都来东边嘛，宝贝。他不要了，他不用叫我弟弟了。他不用来东边嘛。他妈都没掉心的了，没。都难为啊，都难为的。我这口干，他送上弟弟了，不会有别的。
ပါသူ့ဘလို့တော့ပြန်မှာပါသူ့လက်ထက်ဒါရွေးဆူကျိုးစက်ကမတော်ဘူးရှင်ရေတန်းကြတော့ဒါတဘာဝမကြဘူးကွာလက်ထက်ပြီးပြီဆိုရင်ဇနီးမယားတယောက်နေတယ်တန်ဖို့ထားတာဝန်ယူမှရမှာဒါလို့လို့ဘူးသူ့လက်ထက်မှာပေါ့ဘာယူဒီဗီယာဆုံးဖြတ်ပြီးဟုတ်တယ်ဗျဒါဆိုရင်လည်းသားသဘောပဲလေဖေဖေကတော့ချွေးမတယောက်နေနဲ့သူ့ဘလို့နီးနဲ့မှဆက်ဆံမှာမဟုတ်ဘူးသူလည်းပဲတော့မှာကျွန်တော်တို့မိသားစုတယောက်မှဖြစ်စင်ရအင်းအမေဘယ်လိုပြန်လာမှာလဲယင်အမေမိမိတို့ကကြေးရမှာဘယ်လောက်ကြာနေရမှာလဲဟဲ့နင်းဖေရရောက်တဲ့ရမှာသိနေလို့နေမှာပေါ့ငါဘာမှလာမမေးကြနဲ့နင်းဒီပြင်းရှင်းနေတာတောင်းလိုက်ဝါလို့မရအောင်လဲဟဲ့ဘယ်မှာရောက်နေမှာမှမသိတာငါဘယ်ကိုလဲပြရမှာလဲမိသားစုတို့ကရောက်နေမှာမသိသေးဘူးနဲ့ဆက်သွယ်မလုပ်တာရစ်ဆက်လိုက်ရမှာဟဲ့ဒါဘလို့ဖြစ်နေလဲ။နားအိမ်မှာအမင်္ဂလာယူနေတာလား။ဘာဖြစ်ပါ့မလဲ။တမောင်။ညောင်ကြဘရော့ပြန်လာမှာလေ။သူဘရော့ပြန်လာမယ်ဆိုတော့ကျမတို့လည်းမသိပါဘူးမရဲ့။အဲ့ဒီလိုပြောလို့မရဘူးလေ။ဒီကိုကျုပ်ကအလကားတင်ကျွေးမထားနိုင်ဘူး။အလကားလို့တော့မပြောပါနဲ့မမဆက်ရဲ့။ကျမတို့လည်းကိုကျော်ညှို့ရှီရနေပြီးတော့ကြားသလောက်အတူနဲ့ချီပြီးပေးနေတာပဲဟို။အဲ့တော့ဟုတ်ပါတယ်ဒီယောက်ျားဘယ်နဲ့ပြန်လာမှမသိဘယ်ပတ်စံနဲ့ပြန်ပေးမှာအခုချိန်ကစာမလားသတိမကြောက်တောင်းတာကြော်နေပြီအဲ့ဒါတော့ဟုတ်ပါတယ်မမဆယ်ရဟိုတကပတ်စံယူရဟိုကအရင်ပတ်စံအကျွေးတွေမဆက်နိုင်နောက်ထပ်ငါမယူနဲ့တော့တဲ့အေးငါလည်းလေညီတို့ဒုက္ခတွေကိုမခံနိုင်တော့ဘူးအဲ့ဒီတော့ဒီဝိုင်းကိုရောင်းမယ်ရောင်းပြီးမန္တလေးမှာရှိတဲ့ငန်းညမကြီးမှာပဲငါသွားနေတော့မယ်မမဆယ်အဲ့လိုတော့ဘလောက်ပါနေမပါစေရဲ့ဒီမှာတော့လည်းအမှန်တိုင်းမှာပုံပြင်းမှာနေရတာပညီမလေးကမိတ္တဆိုးသမီးလေးမို့လို့နည်းနည်းတော့ဆိုးတယ်ဆိုတဲ့ကြောင့်ကိုမပြပြထားတယ်။ကျေနပ်ပြီလား။ညီမလေးကျေနပ်တာထက်သူ့ကိုတိခန့်နိုင်မလားဆိုတာအရင်မေးကြည့်ပါဦး။အင်းပင်မြင့်ဆန်နော်။ညီမလေးလို့ခေါ်လို့ရမလား။ဟုတ်မခေါ်နဲ့။နာမည်ပဲခေါ်။သူကမရှင်းသေးချင်။ဟုတ်ကဲ့ပါ။အာကဲညီမလေးကိုကိုရိုးဖြူတော့လောက်ဆက်လာအောင်မယ်။ညီမလေးလုံးဆရာရှာတော့နော်။ခန်းထဲကထွက်သွားဖေးကြမိုက်တော့လည်းအထောက်ပေးရမယ်ဘီလို့လည်းတူပါပြဆိုပေးလိမ့်မယ်လို့ချင်းအခုခန်းထဲထွက်သွားတော့
မင်းရဲ့ချက်ပါလာတော့ကိုကကိုကတို့ဘက်ကတူတူနဲ့တဘောမတူဘူးထင်တယ်အစကတည်းကလက်မခံနိုင်ဘူးဆိုလို့ရှိရင်ကိုကတော့ဘောင်လက်ထပ်ဖို့ပဲဘယ်လိုကြိုးစားခဲ့ရလဲအော်အဲ့ဒါရှောင်းမဟုတ်ပါဘူးကိုကပြည့်ကိုစတာပြောပြီးသားပါဟိုအဘိုးစားတဘောတူတာပူတာကြောင့်မဟုတ်ဘူးတပည့်ရောဂါအရှင်နေကြအောင်ဘသူမှစိတ်တဲမကြဖြစ်ပြီးတော့ဒေါသထွက်နေတာတော်တော့ကိုမင်းတို့ခုလောက်တောင်းဆိုခြင်းလေပြောမှာပေါ့ကဟိုဘေဘီကိုလိုက်ရောညီတူစွာဆက်ဆံပေးဖို့ပေါ့ဟောကိုဖေကိုလည်းမင်းဖေလိုသဘောထားပြီးတော့ပြုစုဆောင်ရှောက်ပေးပါစိတ်ချပါကိုကကိုကမပြောလဲတော်တော်အဲ့အတိုင်းလုပ်ပေးမှာပါโอเคอกุลคะแนนตัวออกนาวนี้มาเว้ยมีตาสุทําไมแล้วส่งซาจ๋าได้ป่ะเนาะนะสงาเปโหไดนี่สวยเลยโหอกูปอกเปียไปแล้วชาญาชากุมล่ะไม่ดีเนาะเปเปเอ๊ะกันนาโกบลาดองซาตอกมีโซราล่ะเนี่ยโกเนี่ยซาราเนี่ยมะเลงากันนาโกก็เป็ดบาบีเฮ้ยกากันนาโกบลูบาบามาลุโลไม่อยากกูอ่ะดูตะคาลุเลยမင်္ဂလာခံဝင်ပစ္စည်းတော့ဘာလို့မှမရှိဘူးဖြစ်ရတာ။ဟုတ်ပါတယ်။ကျွန်တော်အားနေတော့တာ။အဲပြီးတော့မင်းကိုနောက်တစ်ခုထပ်มาဆရာရှိသေးတယ်။ဟုတ်ကဲ့ပြောပါတော့။အိမ်မှာညီမလေးနဲ့ဆက်ဆံရေးအဆင်မပြေကြလို့တမိတ်ရှက်တော်ဘူးမလည်းတခြားဘယ်အိမ်ကိုမှမရှိဘူး။အဲ့တော့မင်းတော့အခုပြေးပါဒီမှာဝယ်စားမပါလားအေးတော့ဝယ်စားပါဝင်နော်ပို့ပြီလို့တဲ့မှာပတ်စံနေရှိရေးလို့ဆိုတော့ယူသွားလောဆယ်တော့ကုမ္ပဏီပြန်ရအောင်မယ်ဆရာရှိနေနော်ဟုတ်ကိုကောင်းသွားနေဟိုတုံးတုံးတစ်ခါလိုက်ခဲ့နိုင်မယ်လေနေနေငါလည်းလမ်းကြောင်းမသိဘူးကွာကိုကောင်းတစ်စီနာပဲသွားလိုက်တော့ခဲ့လက်စားချေရုံတက်တက်နဲ့အခုလိုအောင်ပွဲခံနေဆိုရင်တော့မိတီတမကလုတင်တာကွာအခုကငါတို့နှစ်ယောက်ပဲကွာကျွန်တော်တို့ချစ်လို့လက်ထပ်ပြီးပစ္စလာနိုင်လို့မျိုးပေါ့ရန်သူတော်ရဲ့တမီးရောအိမ်ပေါ်ခေါ်တင်ထားရတဲ့တုံးတော့ကြီးမှလည်းဆိုခဏလေးစဉ်းစားကြည့်အဲ့ဒါမင်းဆုံးဖြတ်လိုက်တဲ့ကိစ္စပဲလေအဝေးကတိုက်ခိုက်ရင်တော့တုံ့ပြန်နိုင်စွမ်းရည်ရည်လေးတော့မရှိတဲ့သူမင်းနှိပ်စက်ချင်တော့တန်တဲ့မျက်စိရှိမှခေါ်ရတာမဟုတ်ဘူးညတုံးလီကန်ဆိုတာလည်းမထည့်ပြောဘူးအဲ့တော့ကတည်းကပဲလေသူ့ဖေလောက်ခဲ့တဲ့အဖြစ်တော့သူပေးဖို့ပေးစမ်းကျွန်တော်တို့ခံခဲ့တဲ့ဒုက္ခနဲ့တာမပေါ့တာဟုတ်တယ်တုံလူရအခုမှကန်ဆိုးမိုးမောင်ကြမဲ့အခြေကိုကြော်ဖြတ်ရနိုင်မယ်လို့မထင်နေတာမင်းတို့နဲ့ထက်တူမကြပါနဲ့သူ့မှာမိတကွဲဖတကွဲနဲ့စင်စင်ရဲနေလာခဲ့တာ10နှစ်ကျော်ခင်ဗျာကျွန်တော်ကိုချင်းစာခိုင်းနေတာလူမြောက်ခွင့်ပေးလိုက်ပါလို့ကျွန်တော်တောင်းဆိုတယ်။ဒါပေမဲ့မင်းအနေထားနဲ့ကွာ။မင်းလေးတော့ကျင်နာပေးလိုက်ပါ။သွားစမ်းပါ။တုံးတရီဆိုတော့ဘလုံးဘေးကလေးမျိုးဆိုတော့ခင်ဗျာသိလို့။ခဲ့ရအောင်ဟမ်။သူ့အဖေဦးတိုက်ထွန်းကျော်ရဲ့ကိစ္စကငါကိုယ်တိုင်မင်းကိုစုံစမ်းပေးခဲ့တာပါကွာ။ဒါပေမဲ့ तू နဲ့မတွေ့ဘူးတော့ तू စိတ်နေစိတ်ထားဘလို့ရှိရဆိုတော့မင်းလေးတွေကိုသံဃာညတာတဆီရှိရတယ်။အခုလူတွေတို့ကစဉ်းစားကြည့်ကွာ။သူတို့ဘဝဘလောက်ထိတော့သံဃာကြာကောင်းလဲ။ယောက်ျားတစ်ယောက်ကိုချစ်လို့ယူလိုက်ပြီဆိုတာနဲ့သူတို့ဘဝတစ်ခုလုံးအားလုံးဆုံးရှုံးသွားပြီ။အဲ့ဒါဘာဖြစ်လို့။ဟာ
တစ်ချက်ယောက်ျားရဲ့ဝေးရဝေးစားနှစ်ချက်အိမ်မှုကိစ္စသုံးချက်မိသားစုရေးဟုတ်လားခင်ဗျားပြောချင်တာကျွန်တော်တို့မချင်တာတက်တက်ယောက်ျားလို့နေတူပိုပြီးကန်ဆိုးလိမ့်မယ်ဆိုဘယ်လောက်မဆိုးလိမ့်ပါဘူးမင်းလက်စားချေချင်နေဆိုတဲ့စိတ်နဲ့တောင်းလို့မင်းအိမ်မခေါ်တင်ခဲ့တာမလားဒါပေမဲ့မင်းမပင်မြင့်စားဆိုတဲ့ဒီမလေးပြောရှင်ဒီကောင်းမှာဟုတ်လိုက်မယ်ခင်ဗျာဟဲ့ငါပြောချင်တဲ့ရည်ရွယ်ချက်ကအဲ့လိုပဲမင်းရဲ့စိတ်ထဲမှာနာကြီးချက်တွေဘယ်လိုပဲရှိနေရှိနှမချင်းကိုချင်းစားတဲ့စိတ်နဲ့ပြန်ပြန်တော့ဆက်ဆံနေတာပြန်လာကြောက်တော့ဘူးခင်ဗျာရောစကားဆက်ပြောစရာအကြောင်းမရှိဘူးเออๆๆมีมุ้งนี่วะงาไล่ปูนี่เนี่ยไผ่ปูนี่จะเอาไม่ใช่ตะค้ามาเลยตอกปูแล้วหมดวะวะแล้วก็ว่างาไล่ปูวะย่าเด้ฉันก็ไม่บ้าพี่พี่เมษดีนี่ก็มาท้าไปอ่ะใต้เนี่ยเนี่ยมาไปท้าละดอกปูเต็มไปเลยเนี่ยก็รอบต่อคางาคุยปุ๊จะไม่อ่ะแม้งาแค่เนี่ยก็รอมาเว่มล่ะเนี่ยน้าเลยล่ะน้าเลยบาดีนี่มาโอเคเสร็จเป็นมื้อนี่ข้าโดนท้าให้ตะตะลงมาပါလာလို့လားအဲခမေခမေစားပြီးစေးစားလို့ရအောင်ကျွန်တော်ငါပို့ပေးရမှာလူချင်းမစားချင်ပြန်သွားလိုက်ဒီမှာခမေစားရတဲ့ငါချက်ကိုလေအာလူမီနဲ့တေချာချက်ထားတာခမေခမေစားပြီးစေးစားလိုက်တယ်ဆိုလို့ရှိရင်ခမေခစားနေရဘူးဒီမှာတက်တာတော့မှာပေါ့ငါ့ကိုဖေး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 နဲ့ခေါ်မနေနဲ့ငါနေပြီမို့ဟာကိုဖေးအရှင်ပြလို့တော့ထားပြီးခေါ်လာတာကိုမလေးအပြင်မရှိတော့ဘူးဆိုလို့နဲ့ဒီစားရတယ်လို့ခန့်ထားတာလေဘာလို့လဲဒီနေ့ရောက်လို့ဘာလို့ခဏခဏခဏရအောင်လဲ။ညနေလိုက်တာ။လိုချင်းပြန်ကြိုးလိုက်။ယူလဲမလား။ယူလို့ဆိုနေ။ဟဲ့။ယူတော့ခမိတ်ထိုင်တယ်မှာပကိုင်းနေပွဲတော့တန်ချင်းလို့ကွာတုံနရီကိုကိုနိုင်မင်းနဲ့မိတ်ဆက်ပေးပို့လားအရေးထူတော့ဘူးဟာကိုနိုင်မင်းတောင်းချင်တယ်ဆိုရင်တဘုတ်တော့လောက်ခိုင်းလိုက်မယ်လေကဲညီမလေးရေညီမလေးမခေါ်ချင်ဆိုတော့ဘုတ်ခေါ်ခိုင်းလိုက်ကွာညီမလေးမှာထပ်ကိုကွာလာတဘုတ်တုံနရီကိုတော့ပြောလာအောင်ကိုနဲ့ကိုနိုင်မင်းအတွက်အချမ်းနဲ့ရှင်ကလုပ်ပေးပါဦးပြီးတော့အမိပါချပေးပါဟုတ်ကဲ့နော်ကိုယ်မန်နေဂျာကိုနိုင်မင်းနဲ့ဟုတ်ကဲ့တော်နေပါတွေ့ရမှာမန်နာထထအောင်ပူချောနေတယ်ဒီကောင်ကြီးကချစ်တတ်တာမဟုတ်ဘူးဗျသူ့စိတ်ရှိရှိနဲ့ချစ်တတ်တော့ငါလည်းတော့တင်ပြလိုက်တော်နေတော့ဘာလုပ်လဲညမကြီးခဲ့။ဟော။သူ့ရုပ်ရည်လေးနဲ့မလိုက်အောင်။တနာစရာကောင်းနေကြလားမလား။သူ့မင်းပေါ်ကျိုးလွန်နေတာပဲကွာ။ဂလန်ကဆန်လို့တိုက်ခိုက်ရတာ။ပုံပြပေးရှိနေတယ်ထင်တယ်။ပြရတာပုံမဲလား။
လလို့ဆက်ထားပဲရှိရလို့ဒုက္ခလုပ်ပေးတာဒီစမ်းမအောင်တော့အိမ်မှာလုံလေသေးမရှိပြည့်ပြည့်စုံအောင်လုပ်ထားမှာမင်းတောင်းဝင်ပါဦးနော်။နောက်နေ့ကျရင်အစင်းသေးပြလို့ထားပါမယ်။မင်းရောတော်တယ်။မင်းနဲ့ဖေးပါပြကြတာလေ။ဖေးဖေးကိုမင်းချောမောမဖြောင်းဖျားလို့ဖေးဖေးပေါက်ပွဲလိုက်တာမလား။မဟုတ်ပါဘူး။အောင်မြင်လာတယ်လေဖေးဖေးကဒုက္ခရထွက်နေရပါ။နောက်ဆိုလို့ရှိရင်ဖေးဖေးကိုဒီထက်ပိုပြီးယူဆိုင်ပါမယ်။တော်တော့ဘာမင်းလဲ။ဘုမအဆမရှိသေးတယ်ခင်ဗျ။နောက်ဆိုတော့ဒီအဆင်ပြေအောင်โอเคตรงนี้ตรงนั้นนะกูรอตัดจังนะก็อาแค่เสียชื่อดูตัวรอเนี่ยนะกว่าตัวเช่นมาพูดว่าตะไจขึ้นมากูรู้อยู่แล้วจรมองประมาณเนี่ยเอาเพชรกาดีแทบเลยสู้มาได้เนี่ยเอ้ยอภิเษกกูตาပြန်မိတည်ရမယ်ဆိုရင်ညညာလေးမွေးလို့ပေးစားကြောင်းလို့လိုက်ပြဝပြီးတယ်ဟဲ့ကြောင်းညောင်းကအကျွေးနဲ့တင်းတော့လာမှမသိတာဘာမှမလို့ရှိရင်လေညညာဆင်းရဲတယ်မခံနိုင်လို့ကိုလိုယုံသွားတာလင်းမှာပေါ့ဟဲ့ခလေးနှစ်ယောက်တော့တနာပါတယ်ဟဲ့ဒုက္ခတော့ရောက်ပါပြီအေးလေဟဲ့တနာပါတယ်ညမလေးပိုက်စားတယ်ပိုက်စားတယ်အေးခင်ဗျာညမလေးမလို့ရတော့ကိုကြီးရောကြောင့်တက်ပြန်ရှိတာတော့တောင်းပြီနော်ညမလေးရောက်ပြီကောင်းတယ်လေကိုကိုပြိနေမှလို့ရတတ်တတ်ကြတယ်။တခါတလေမောင်မိတ်ကမွေးရတတ်တယ်။အခုပါပါလေကွေ။ညီမကြီးကကိုပြိထားတတ်တယ်နော်။ကျေတော့ကြီးမများကြပါကွေ။တော့ဘူးမိဖို့ကြောင့်လို့တည်းကိုသူ့လှက်ပေးတော့မလို့လား။အော်မဟုတ်ပါဘူး။တုံတုံကတိထားချင်တယ်ဆိုတော့ကအိမ်လုံးလုပ်တယ်ကိုပဲအရင်ပြအောင်လုပ်ပါသေးရော။ဟုတ်ကျွန်တော်မွေးကစားမယ်။အော်လူလေးမွေးကစားမလို့လား။တဘူသွားဝယ်ပေးမယ်လေ။တဘူသွားဝယ်မနေနဲ့အောင်တုံးလေးပဲခိုင်းလိုက်။တဘူကအဖေအတွက်လုပ်စရာချင်လုပ်ပေးလိုက်နော်။တဘူမွေးကစားတယ်နော်။အားလုံးသိထားခြင်းလည်းဆိုလဲအစရဲကြုံမိထားလေ။တဘူပြပြလိုက်။ဟုတ်ကဲ့။ဘယ်တော့ဘူးလေ။မောင်ငါစား။မောင်ငါစား။ဘယ်နားမှာလဲ။ဒီနန်းနန်းချောင်းလို့ပြောရပဲ။တုံငင်လည်းတစ်ခါမှမဝယ်ဘူး။အဲ့ဆိုလေဟိုကျွန်တော်ရှာနဲ့လိုက်ပို့ပေးမယ်လေနော်။ဟုတ်ကဲ့ပါ။
ုံးလေးပြပြတာပြန်လိုက်တယ်ငါစားနေကြဆိုင်ဟုတ်ရဲ့ဟုတ်ပါတယ်ဟိုလမ်းမှာကိုနိုင်မင်းနဲ့တွေ့နေလို့အားသူလိုက်ဖို့ပြီလို့ဟုတ်တယ်ငါနဲ့လမ်းမှာဆုံလာလို့ငါတို့ဝင်တော့လည်းလိုက်ဖို့ပြီဟုတ်တယ်ဟောင်းရောက်ဝင်နေတာတိုင်းနဲ့ပေါ်တယ်ဘာလို့ဒီလိုလဲမစားလို့ဘူးအခုတွေဝင်လာတော့ခဏတိုင်းနဲ့နေတယ်ဘာလို့ကြည့်ကိုယ်ရတဲ့အကြောင်းကိုပြောတော့ကျန်တဲ့ပုံစံမျိုးရှိတယ်။ပြီးတော့ဘာလုပ်လဲ။တွားလေ။ဘယ်နဲ့ပေါ့။ဘာပေါ့လဲ你把你堆哪里？我把头去耶。我讲嘞，这米大叔嘛，那得先拿他米六百下嘛。你六多弄的三克里嘛，刚刚没下来，说堆米没有，先不搞去嘛。我那米缸呢堆耶，吃多了皮皮，那他该咋弄啦？吃多了皮开咋办嘞？奶奶，都得给吃开拉出来了，你差没丢吧？ပြထပ်ပြီးွားမှာဒစိမ့်ဆန်သွားရလို့ကိုယ်ကခံစားနေရတယ်။ဒါနဲ့တုံးတုံးကအဖေရောမျိုးရောမရှိကြဘူး။တုံးတုံးမမရတော့တော့ဟိုးငယ်လေးတွေဆုံးသွားခဲ့တာ။ဒီဘေးကတော့တုံးတုံး10နှစ်ကျော်မှဆုံးသွားတာ။အဲ့နောက်ပိုင်းတော့အတော်ကြီးမှပဲနေခဲ့ရတာပါ။ပြင်ကြောင်လည်းဆုံးခဲ့တာကမတင်ခဲ့ရပါဘူး။ဆက်ရုံမှအလွတ်လွတ်ရင်းနဲ့ပဲဒေါ်ရမီတာဆိုရှာကျွေးခဲ့ရတာ။老婆嘛，先谁阿姨，谁把路给俺们？那野猪这边啥不给扫？你弄拉表你阿拉搞嘛？那边野猪不啦，我弄出去买的。你用俺们的发表的，俺有费用不放的。这边那个老婆呢？老婆把路里家。你这卡嘛来抽不住的毛病呢？ဟုတ်ပါ။အာ၊ဘုန်းမေ။မင်းကညနေပါတော့အသေးရ။ဟုတ်ပါ။ခုနိုင်ရလေညာ။ပြောနေတာလူတွေလို့လား။ကဲပါစားပါလေ။ပဲဆိုင်သွားပါလေပြော။ဟင်းမလို့။ငါစားရောမစားရော။ငါအိမ်ထမင်းအိမ်ဟင်းကိုစားတယ်။ခုနိုင်ရ။ကျွန်တော်အရင်ထမင်းကိုစားချင်တာလား။ဟင်းဟုတ်တယ်။ဟေ့။မင်းမျက်နှာရရကွာ။ဘာဖြစ်ရပြန်လဲ။ဘာလဲငါထမင်းမတွေ့နေမှာ။ဟုတ်ပါကွာ။ပြမပြရလေးပါလေတော်ရယ်နဲ့ကောင်းစင်ကြီးရတာပေါ့ဆိုရယ်ဘာလို့ပြင်မချင်ဖြုံးတော့မှာလဲစားတော့ဆိုင်လို့ကာရာအိုကေတို့ကကောင်းမလေးကြီးရဲ့မျက်နှာကိုမြင်ရတယ်ဆိုမင်းရဲ့အိမ်ကတော်ရီလေးရဲ့မျက်နှာကိုမြင်ရတာဟာရင်တော့စိတ်ချလာတယ်ဘာပြန်မလို့လိုက်တယ်ဟုတ်တယ်ငါကောင်းမြော်ရယ်ပြီးတော့ तू ကအိမ်အောင်နဲ့ထိန်းသိမ်းနိုင်တယ်ကွာကျိုးလုံးတာကိုတော်တော်ရအဲ့ဒါကျွန်တော်ရှိမှပြောမနေနဲ့တော်ရီယောကချီးမွမ်းတာပါခင်ဗျာကျွန်တော်ရှိနေနေစိတ်ဆန္ဒတူတော့ပါတယ်တော်ရီကဆင်းနေတာဘာသူဓမ္မခံနိုင်တော့လို့ထွက်ပြေးသွားရင်မင်းတို့ကလုံးဝပေါ့ကိုရမေညဘာလဲတော်ရရပန်တော်ကြလို့ဖြစ်ခဲ့တာတော်ရရှိနေတာတော်ရဇမောခမရအကျွေးဘန်းကိုရွှေနှန်းထိုင်အောင်တော့ကောင်းကိုစဉ်းစားနေတာဟုတ်တယ်မင်းတို့အိမ်မှာကျွချွနေလို့နဲ့တိမ်ငယ်နေရတယ်မင်းတို့ငါကိုကျစားတယ်ငါမှဒုသနာသာစိတ်လုံးဝမရှိဘူးမင်းအတုံးမလို့လို့ဆုံးပြလိုက်တယ်ကောင်ตุ๊ยบัวเลยแกเดินมาคุณไหนเป็นมาพูดด่าเราจนชื่อมาแม่นแผ่นไหนไปเบียวเนี่ยล่ะฮะเฮ้ยจนขะเหมี่ยวเบียวเลยจนซีเผ็ดเหวนอะไรตบเลยเนี่ยอายุเยอะช้าลงเลยคุณน่ะทีนี้
ငါသူ့ရဲ့ဘဝလည်းတံမိုးကြီးကြီးနဲ့လုံခြုံမှုပေးချင်တယ်ชามชีเน่นี่งาไข่หนองลงออกมาดิเนี่ยญาติเนี่ยซ้อมนี่ค่ะต้องเลยนี่อปูนี่เปียวเลยเนี่ยปะสันจีวะเอ็งเดี๋ยวโดดหาชายมาวะแกวะเดี๋ยวโฟเนี่ยเวลาไม่ใช่มาพุ่งใส่มั้ยวะโอเคโอเคตรงนี้มาพอได้ลงกูก็ว่ารู้ว่าด่าเฉยตั้วไว้สุดิอเปลี่ยนขึ้นไล่ลงจริงๆอ่ะฟ้องแล้วไปไล่แต่ตัวฟ้องเสร็จมาเปลี่ยนมาแกอ่ะหนูตรงนี้เนี่ยเบยตั้วเหมือนไม่ตีอ่ะเนี่ยดีมาไว้มาทันเอ๊ะถ้าสมมุติตรงนี้เบยตั้วจริงเลยจนไล่ปุ๊บเลยถ้าหมอกูนมัยกองฟ้องเสร็จได้เฉยนี่จนตรงนี้เบยหน้ามาพอขึ้นนี่เลยซื้อซะบ่ซอล่ะบ่ติดบ่ตุ้มเนี่ยอ๋อถ้าซอตรงๆซื้อตั๋วล่ะแม่เตียมาแล้วเป็นเม็ดสั่นทางตันชิ้นลูกเอ๊ะตุ้มเดี๋ยวต้องเสียดอมเลยฉันไลฟ์ปู่ไปมั้ยดิช้าบ่ได้คุณนายแม่ต้องมีแต่ซิง5ตามาโอเคฉันอ้ามนาบานะเปียฉันไลฟ์ปู่ไปมั้ยเวเสียฉันน้องอีเนี่ยสรอกตลอดมายเนี่ยดูดิอ๋อဟုတ်တယ်ဟိုဘကူอ่ะပင်မင်းစံတို့ဧည့်လည်လာมาလေဘကူอ่ะဆိုတော့ဟိုသူ့ညီမရဲ့ยีซ้าเนี่ยดูดิไก่กองเลยอ่ะตู้ยอซ้าဆိုတော့เนเนซိုးเจนเนี่ยเปียคุณนายพี่อ่ะပင်မင်းစံจองตีเนี่ยล่ะก็ไม่ပြောပြအောင်ล่ะฉันอเยงวยပြောတာดิกองอ่ะฉันตะမျိုးแทนเลยอ่ะသူ့ညီမอ้องนอกရှိတယ်มีสันแลซินซ่าได้มาวะตูแลติมาวะดิเดี๋ยวจะไลฟ์ปู่ก่อนมั้ยโอเคปิ๊บๆตะกี้ซูตะกะนี่ชิมาตะลาบะนี่ก็เสียจ้องชิปี้ยอ
စားပါ။ဒါကဘာဖြစ်လာကြလဲ။ဒါမှသုံးရင်းမနိုင်မနှင်းဖြစ်နေတယ်လို့မှဝန်ကူညီပေးလိုက်တယ်။တကယ်ဆိုဒီနေရာမှာမင်းဖြစ်နေရမှာ။တော်ဘူး။လာ။ဘိုက်ကိုတဲကော။သုံးလေ။မင်းတို့ဘူးဘူးညီမဖြစ်ရအောင်။နားလေ။ဒီစားပေါ့ခင်ဗျားအလုပ်ရှင်ကိုကုမ္ပဏီမှာမရှိဘဲနဲ့ပါလုပ်နေမနေ့ကလည်းမင်းကိုပြောခဲ့တယ်လေကွာဒီနားမှာငါတငယ်ချင်းတယောက်အဖေနာရေးရှိလို့အဲ့ဒီကိုလာရင်နဲ့သုံးရီမနိုင်မနေ့ဖြစ်နေတာတွေ့လို့ငါဝင်ကူညီပြီးတည်လာပြီလေကွာကဲအဲ့ဆိုလည်းငါကုမ္ပဏီသွားရမယ်ပြီးမှမင်းနောက်ကအေးဆေးလိုက်ခဲ့တာဒီစမ်းပါမင်းရစတဲ့အကူအညီတွေပြည်နေတယ်ဒီကူကနားမလည်ဘူးလို့ကိုယ်နဲ့မင်းရဲ့မင်းလမ်းပါတယ်ပြောအိမ်ကိုလိုက်ပို့ဘာဝင်ကြဘလို့မြတ်ကုန်ပြီဘလို့ချိန်ကိုဘာမင်းဘလို့ဘာပတ်တယ်ဘာဘူးဘီဘီလို့လိုက်စေချင်တော့ပြောင်းပေါ်စားပေးပါကိုကောင်အကြောင်းရှိလို့လာတာဆိုပေမဲ့အန်တီတို့ကမောင်နှမိကောင်းတို့အိမ်မှာတဲမှာမဟုတ်ပါဘူး။ဟိုတယ်မှာပုံကင်းလုပ်ပြီးသား။ဒါနဲ့ပြင်းပြဆန်ကိစ္စအဆင်မပြေခဲ့ရင်လည်းအားနာစရာမလိုတော့ဘူးပေါ့။ဒီစမောင်ဝန်ဒီအန်တီတို့ကမြမလေးနဲ့သဘောတူလို့လာပြီးလက်ထပ်ဖို့စိတ်ဆက်ကြောင်းလည်းလုပ်တာမဟုတ်ဘူးလား။အန်တီတို့ကသားနဲ့ဖြစ်တဲ့ရလားဆိုပြီးလာပြီးလေ့လာတဲ့သဘောပဲ။မလေးဒါပြောဖြစ်တာလေ။နေပြောတော့စိတ်ဆက်ကြောင်းလည်းဆွေးနွေးဖို့လာလို့ကြတာဆို။ဟမ်ဟုတ်ဟုတ်ပါရဲ့။ကိုပြောဆိုဆွေးနွေးလို့အဆင်ပြေရင်ဆွေးနွေးတာနဲ့အတူတူပဲလေ။ဟုတ်တယ်မလားအန်တီ။ဟုတ်တယ်။အန်တီတို့ကပင်းပြင်းစံကိုပြောထားပြီးသား။နေမှာပဲမင်္ဂလာဆုံးတွေ့လို့ပြီးအဲ့ခံနေတာ။ပြင်းပြင်းပြင်းစံတခါလဲခေါ်ထားလိုက်ပြီ။ဒါလဲအန်တီတို့ကအကုန်ချမခံနိုင်လို့မဟုတ်ဘူးနော်။မမေ။ညတော်လက်ခံတာလား။ဟုတ်။မမလေးတို့တာမင်ထားပြီးသားလား။ကိုကသာလက်ခံမယ်ဆိုရင်လုပ်စီပြီးသား။ဘာစီပြရမလဲ။ပြင်းပြင်းစံ။မိလေးတယောက်မှတတ်မှတမိန်လာပဲရှိတာ။နေပတ်ဝန်းကျင်မှာလူတီတူတီတတ်တာလေပြောခဲ့ကြည့်လို့ဟမ်ဘာလည်းမခံနိုင်ဘူးမင်းကပကာသနာကိုတော်တော်မဲမောတာပါလားအဲ့ဒီဘုတ်အစင်မပြေဘူးလို့သဘောထားလိုက်ပါပြေးစနေတော့ရှာရှာအလောက်ရှာလူတက်မတက်ရှာငါကိုလည်းရှာပေးပြီကိုအဲ့လိုမဖြစ်ဘူးအဲ့လိုဖြစ်တော့မင်းကလုပ်ငန်းရှင်ပြီးပြီကိုညီမကိုလူနဲ့တူနေတဲ့သဘောပါလားမစည်းကောင်းမရတော့။အဲ့ဒီစကားပြောတော်တော်လုံးနေ။အစင်တန်းရှိကြည့်ပြီ။အဲ့ဒီအစင်တန်းကြောင့်ငါကိုယ်ရမင်းကိုနားတွေ့။ဟုတ်လို့ကတော့ငါတို့သဘောမပါပဲသူတို့ကသူတို့မှားနေငယ်။ဘာတောင်းဝမှတောင်းယူစရာမလိုဘူး။အဲ့ဒီ你我没事你没来的你偶然是我太大了你马上被人တို့ကဆန်ချမ်းလာတယ်စစ်သားရဲ့ကောသူတို့ပြောတာကိုလက်မခံလိုက်ရင်
တို့အသာလေးရှောင်ထွက်သွားမှာပဲအဲ့ဒီချိန်ကျရင်မင်းညမဘဝပါဖြစ်သွားတာကိုယ်နဲ့မင်းအဲ့ဆိုကျွန်တော်ဘာလုပ်ရမလဲဘာလုပ်ရမလဲဆိုရင်တို့ပြောတာကိုလက်ခံပြီးရင်လည်းလက်ထပ်ပေးလိုက်အဲ့လိုဆိုရင်ဘိုက်ထဲကကလေးမှာအဖေခေါ်နေရရပါတော့ဒါမဲ့ကိုယ်နဲ့မင်းရအခုလိုပုံစံမျိုးလေကျွန်တော်ညီမလေးဘုဘပါသွားမယ်ဆိုရင်ကျွန်တော်ညီမလေးအနိုင်ကျင့်ခံရမှာပေါ့ဗျာလင်းရမရရဖြစ်ပြီးတော့အိမ်တော်တစ်ခုကိုတိဆောက်လာပြီးသူ့အနေနဲ့သူအဆင်ပြေပါမှာရောက်ခမအနိုင်ကျင့်ခံရတော့မင်းညီမအိမ်တော်မညံ့ပါဘူးကိုတော်မသူတို့ချင်းလေးဆုံးဖြတ်တာကိုညီမလေးကနားခံနေရတာကိုအဲ့ဒါကိုကိုကိုတန်မိုးထားထိမ့်သိမ့်ရမှမသိလို့အထင်သေးခံတကယ်ဆိုရင်တုံနရီရမှာဟုတ်တယ်မင်းတုံနရီရဘယ်ပါလဲ sorry ပါတိုက်ဆိုင်မှုရှိလို့ပြောမိပါတယ်အဲ့ဒါလည်းသူ့ဘေးရပြည်ကိုသူပေးဆက်နေရတာလေကိုချင်းစာတရားမရှိတဲ့လူတွေအတွက်ကိုဘာလို့လို့မှန်းနေထင်နေကြတာလဲကိုလည်းမင်းခင်ဗျာကျွန်တော်ရွှဲ့နေရတာမင်းငါမျိုးရပါတုံနရီကိုစာနာပါလို့လဲငါမျိုးမတိုက်တော့ဘူးဒီသူဓမ္မခံနိုင်လို့ထွက်ပြေးလာမှာပဲဘုရားလေးကကဲတင်ပေးလိုက်တော့ကိုနေမယ်ခင်ဗျားမတန်ဖိုးရှိရအပြုတ်စဲမိန်းကလေးတွေဝိုင်းနေဆိုကျွန်တော်သိပါတယ်ဘာဖြစ်လို့တုံတရီကိုမှခင်ဗျားအဲ့တော့ငါရှင်းပြမယ်တုံတရီကမိန်းမကောင်းမိန်းမမြတ်ပြီးတော့အိမ်တော်တစ်ခုထိမ့်သိမ့်နိုင်ဒီသူ့အပေါ်အနိုင်ကျင့်နေမှတည့်ရနေစေတနာတန်တန်နဲ့ပြုစုလုပ်တယ်ตุ๋นเนี่ยมามิ้นนี่จีนอ่ะป้าไก่น้าเปลี่ยนไก่มามาคุ้ยรองจ้องไปยังไก่ตัดเตยแล้วกว่าไม่ตัดตาลงชงไปอ่ะดิทับปอกตะคู่ยาโบด้วยยงทั่วผู้สันนะเปลี่ยนไปเลยမင်းစားနေပတ်သက်မဲ့လူဆိုတော့ဒီရန်လူတွေအားလုံးရဲ့နာမည်ကိုသိထားသင့်လို့ပါ။ဟုတ်။ကျွန်မနာမည်တုံနီလို့ခေါ်ပါတယ်။တုံနီ။ဟာနာမည်ကဂန်နွေဆန်လိုက်လား။လူနဲ့နာမည်နဲ့အရန်ကိုလိုက်ဖက်ပါတယ်ဗျာ။ဟုတ်။တုံနီကဂျင်းနဲ့ဘယ်လိုပတ်သက်လဲ။ကျွန်မမှာလုပ်ဆရာတွေရှိတယ်လို့ဖွင့်ပြီးပါ။ဟုတ်။ခဏနေပါဦး။ဒီရန်စိတ်ဝင်စားလို့မေးတဲ့ဥစားကိုဟုတ်ဖြေသွားပါဦး။ရှင်းသိချင်တယ်ဆိုလို့ရှင်ရှစ်စနေတော့ပြင်းပြင်းဆန်ဆန်လေးရှင်း။ဟုတ်။ခဏနေပါဦး။ဟာမင်းကဆက်ပြီးဘုရားမေရောညဘုရားရတယ်ဒါမှမဟုတ်ဆုံးအောင်ကျူးစက်ဘုရားမေပြန်ပြီးပါတယ်ပြန်ပို့ပြီးပါပြီဟိုအဲ့ဒီအပြန်လေးဆန်လေးရဲ့မျက်နှာကိုညီနေတဲ့ဒီကိုငေးလာဆန်လေးတို့အိမ်ပေါ်ကနေကိုရေတောက်ချင်တာကိုယ့်အကူသွားယူတယ်တော်တော်ကိုရှိုင်းနေတယ်ဘာတုံးနေပြီဘာနဲ့ဖက်တတ်တဲ့လူကိုဒီလိုဖက်ဆက်နားမလဲဘဟုတ်ဘယ်ပြဿနာသူ့ရှောက်ပြောနေတာဇာမောတို့ပဲငါသမီးနာမည်ခေါ်ခေါ်နေတယ်မင်းတည်ပြီလို့ခင်ဗျားတို့သားပါနဲ့ကျုပ်လူလာပြရတာလူကြီးရှုံးနေဗျာဒါဟာလောကရန်တရားပါဗျာအကန်ကန်ရဲ့အကျိုးလို့လည်းပြောလို့ရပါတယ်ဗျာအကန်ကန်ကြီးကျိုးလေငါကန်လည်းမင်းကျိုးသွားမယ်ဟာကောင်မင်းထိတ်ကျုံအမ်းလာပြီးတဲ့မွေးလေးလက်ဆောင်ပါဒီကိစ္စနဲ့ပတ်သက်ပြီးတော့မောင်ရင်ဖြုတ်အုံနောက်လောက်နဲ့အရင်မြတ်ဖတ်မြတ်တဲ့ဝင်စပြောစမ်းမှန်းနဲ့မပြောမှနဲ့မပြောမှနဲ့ပြောကုန်မပြောမှနဲ့မောင်ဖင်းငါတဲ့တော့အတန်ကောင်းနေပါလားကွာဖင်းသိပြီတော့လို့ဖင်းသိပြီတော့လို့ဟဲ
တ်တော့ဘယ်လိုမိပါလဲတော့ဟမ်ကိုကောင်းရဲ့ကိုကောင်းဘာလဲလဲလုံးမိနေလို့လဲဘာဖြစ်နေမှာချူးလို့နေလို့လဲမြန်လူကတော့လောက်တော့ပြန်မြောက်ကဲတဲ့စီစီနေတာပါလားဟမ်ရှင်ဘာဖြစ်လို့ကျွန်တော်အဲ့လိုမျိုးဓာပြီးဆွဆွဲနေရတာလဲကျမတို့များလည်းမြှို့ဆွဲနေရမှာမဟုတ်ဘူးနော်အခုဖြစ်သွားတာတော့တော့ငါပြောတာနားတာငါခဲ့တာမင်းတို့ကဘာဖြစ်လို့ကျမအခုလိုမျိုးလုံနေရလဲဘာမှမစင်နဲ့တာရှိလို့လဲဝေပေးဝေခဲ့တာမတန်အောင်ဖြစ်နေဆိုလို့ရှိရှင်ကျမစိတ်တလို့ခိုင်းလို့ရတယ်သူတရားလို့သဘောထားလို့လည်းရပါတယ်ဒါပေမဲ့ကျမသိခါကိုထိခိုက်မှာသူဆွဲရမျိုးမလုပ်ပါနဲ့တော့တော့မင်းပြောရင်အစိတ်မစားမင်းကအနေထိုင်စီချင်မဲဆိုငါဘကခုစီပီးနေစတော့ရှိမင်းကပြောလိုက်တစ်စိယောက်ျားကိုအားကိုးချင်မင်းကတော့တိတ်ကြမဟုတ်ဘူးကကျမအထင်သေးလိုက်တာကိုကောင်းရဲ့ကျမအတန်မှမရှိရင်မိမတယောက်မသိရဲ့ဆိုလို့ရှိရှင်ကျမအစားရလက်ထဲမှာဘာလို့စိုးစားခဲ့တယ်လဲဘယ်လိုဝေခိုးနေပြမင်းမနေတည်ရနေမှာတခုခုရှိတယ်ဘာလဲဆိုကျမကိုပြောပြပါဘာဖြစ်လို့ဝကျဲတခုလို့ကျမအပေးဆက်ခိုင်းနေရလဲဘာဖြစ်လို့အကောင်းမမြင်ရလဲဘယ်လိုပုံစံဘယ်လိုအခြေအနေကျမပေးစရာပြောပါကွာပြောပါကျမကိုပြောပါဘောလားကဲတင်ရမယ်ဟဟ ला မိငယ်နမိတ်ကောင်းနဲ့ချစ်လို့ကြိုက်လို့ယူကြတာမဟုတ်ဘူးလားလက်ထပ်ပြီးတာပြင်ဘလောက်မှမကြသေးဘူးကွဲမယ်ကွာမယ်လို့တော့ညီတစ်ခုလက်တလင်ကွာဖြစ်မယ်ဆိုတော့ညီမသိဘူးလားဟဟ ला တော့သိပါတယ်အန်တီဝေရဲ့တစ်ခုလက်ဘွားနဲ့လေတယောက်ထဲနေရတာမှစိတ်ချမ်းသာပါအောင်မယ်ဟိုကချမ်းသာလေလေညီကဘာစိတ်ဆင်းရဲနေတာလဲဟိုဘာလဲနမိတ်ကောင်းကအငယ်နောက်ထားလို့လားဟိုအဲ့လိုမဟုတ်ပါဘူးလူ ਉਹ လူလို့အဆက်ဆက်မခံရလို့ပါဟဲ့အဲ့ဒါညီအတော့မကြလို့နေမှာဗောညီကဇီးသီးတွေမပြိုင်းလို့လေအောက်ချေလွတ်နေမှာဗောဟိအဲ့လိုမပြောပါနဲ့အန်တီဝေရဲ့တုံတုံးပါလေစိတ်ကြီးပုံမို့အချိန်လေးတော့မရှိပါဘူးအဲ့အိမ်မနေရတကယ်ဝန်းချက်လာပါပြီတုံတုံးလေးသူနဲ့ကြွားပြီးတော့လေအန်တီဝေတို့အိမ်မှာပဲအန်တီဝေတို့အရင်လိုပြုစုဆောက်ရှောက်ပြီးတော့ပြန်ပြီးနေပြရစီနော်တုံတုံးကိုပြန်ပြီးလက်ခံပေးပါအန်တီဝေရဲ့နော်တုံတရီညီစကားကိုလွယ်လွယ်မပြောနဲ့နော်ညီကိုလက်ထက်ချင်လို့လေကျုပ်တို့ကိုထောက်ပံ့ထားတာဒီအများကြီးပဲကိုညီကွာမယ်ဆိုတော့အဲ့ဒါတွေပြန်တောင်းရင်ဘယ်နဲ့လုပ်မလဲ။သူကတထေးတရားဆိုတော့အဲ့လိုမျိုးပြန်တောင်းနိုင်မယ်လို့တော့မထင်ပါဘူး။တကယ်လို့ပြန်ပြီးတောင်းခဲ့မယ်ဆိုလို့ရှင်လည်းနည်းနည်းချင်းဖက်ဆက်မယ်လို့ပြောရအောင်ပေါ့။တုံတရီညီတကယ်ပဲဆုံးဖြတ်ပြီလား။အန်တီဝေရဲ့အိမ်အောင်ကြပြီလားမိမတယောက်ကအခုလိုမျိုးဆုံးဖြတ်ဖို့ဆိုတာဘယ်လောက်ထိခက်ခဲလဲဆိုတာအန်တီဝေလည်းသိမှာပါ။ဘယ်သူကတခုလက်တလင်ကဖြစ်ချင်မှာလဲလို့တကယ်ပဲမခံစားနိုင်လို့ပါအေးလေအားမပေးချင်နေမယ်လေလက်ခံရတော့ပါပဲငါမှလက်မခံညီမတော့ကြာနေရမှာမရှိတာဟိုရတဲ့လေညီစင်းသွားလို့လေဝမ်းနဲ့ပူဆွေးနေမှာမဟုတ်ဘူးညီထက်တာတဲ့သူကိုခေါင်းခေါက်ပြီးယူမှာဟုတ်ပါတယ်အဲ့လိုပဲယူနိုင်ပါစေလို့တုံ့ဆုတောင်းပေးပါတယ်ဘာမှမသိအနိုင်ချင်းနှိပ်စက်ခံနေရတကယ်ကိုမွန်းချက်လာပါပြီအေးငါလည်းညီကောင်းစားမယ်ထင်လို့သဘောတူလိုက်တာပါ誒အခုလိုကြာတော့ငါစိတ်မကောင်းပါဘူးဟုတ်ဒါပဲနဲ့ညို့ငါတခုပြောထားအောင်မလားငါအိမ်ရောက်တာနဲ့ညီချက်ချင်းအလုရှာမယ်နော်ငါတို့အိမ်မှာစီးပွားရေးအဆင်မပြေဘူးဧဟောအကြီးမားလေမော်ဒယ်တင်တန်းတက်ချင်လို့ဆိုပြီးပတ်စံကိုမာလေရောဧနိုင်ငံသားကိုစားသောက်တင်မယ့်ကိစ္စလည်းအဆင်မပြေဘူးငယ်ကောင်ကစတိုင်ကယ်အက်ဆီဒန့်ဖြစ်လို့ယော်လိုက်ရတာလည်းမနှဲမနှောဧဟုတ်ကဲ့ပါတုံတုံဒီရောက်တာနဲ့အလုပြန်ဆင်းပါမယ်ခဏနေလို့ရှင်လည်းလေးဆီသွားပြီးတော့အရင်ဆက်ရောက်မှာပဲအလုပြန်ဆင်းမယ်လို့တောင်းထုတ်လိုက်ပါမယ်မေဘာတွေပြောခိုင်းအောင်လို့လဲတုံတုံလေမိမပိုလေပြောမိပါနဲ့ငါကတော့လေတထိတ်ကတော့ဘယ်နေ့ကားစီငါရှိလာမယ်လို့မျှော်နေတာဒီကတော့ရစီးစိတ်နေရှိပြီးငါတော့မေ့ထင်ကြီးမနေနဲ့ဆူဆူရေသူ့ယောက်ျားနဲ့ကွာဖို့ငါ့ကိုလာတိုင်းမင်းနေတာဟဲ့ဘယ်ဖြစ်ကြလဲကိုနမေကတော့တော့မောက်မာနေလို့လေဒါမှမဟုတ်ရင်သူ့ရဲ့မိသားစုနဲ့အဆင်မပြေရလား
စလုံးလိုပဲပြောရမှာမသိတော့ပါဘူးဟာသူတို့မိသားစုတစ်ခုလုံးကလေငါ့ကိုအယုံနဲ့ဝါးပြီးနှိမ့်ဆက်နေကြသလိုပဲဟာငါဘာလုပ်လို့လဲကောင်းမမြင်နဲ့ညှို့ညင်နေကြတာလူနေရမလဲမေးပြန်တော့လေဟာအတုံးမကြတဲ့လူတစ်ယောက်လိုပဲငါကလေမျိုးအဆင်ပြေတယ်ထင်နေတာမင်းအဆင်မပြေဘူးဆိုရင်ကြွားချင်ကြွားလိုက်ပေါ့ထမင်းတို့ကတော့ငတ်ပါဘူးခါတော်ရည်ဒီတတိငေါ့ဆန့်ချင်ကွာရှင်ဖို့ဒီမိမခွန်အားရရှိတယ်ဟမ်ဘလို့အကူနေလဲကျွန်တော်မှညောင်းလဲစရာအကူဆန့်ချင်ဘယ်သူမှလည်းမရှိပါဘူးအဲ့လိုလည်းလုပ်လို့မရဘူးစရာအန်ဒီတို့ရှင်ငွေပေးပြီးသိမ်းသိခဲ့ပြီမင်းအဲ့ဒီအိမ်ပြန်လာအကြောင်းပြချက်တည်းပါမိမညှော်လင်းချက်ရှိလို့ရှင်အဲ့လိုမဆွဆွနဲ့ဆွဆွချက်တည်းကကျမတိတ်ခါကိုထိပါသလိုဖြစ်နေပြီတဲ့ကျမကဘသူနဲ့ဆွဆွနေရလဲဟုတ်ပြန်တော့အဖြစ်လို့မရဒီမှာဘာသက်သက်ရှိလို့ဒီနေ့မျိုးအာကုန်နေနေနေကထုတ်ပြီးတော့နားခံနေဘာလို့မသိကြရမလဲဆောင်းနေရလဲကျမကဘာဖြစ်လို့မရှုံရလဲကျမပါရင်ခံစားနေရလဲဆိုတာရှင်သိပါလေအဲ့ဒါနဲ့ကဘာဖြစ်လို့ကျမအခုလိုပြောနေသက်နေရလဲပြောစမ်းပါပြောပါမမင်းတော့ဟောနေမင်းတော့ပြန်ပြီးမျိုးထောက်စရာမလိုမင်းသိတာငါခုညချက်ရှိဒီကနေ့မင်းထောက်ပြောလို့မရဘူးကျမကမျက်စိအောက်ကနေအပြောင်းမခံနိုင်လို့လူများခွင့်မပေးချင်တာမဟုတ်ဘူးမလားချစ်ဟန်စားအဲ့ဒါကိုလည်းပြန်ပြီးခေါ်လာရတယ်။ဆက်လိုက်တာကိုတော့မိတ်ကောင်းရင်။တို့ရေတော့ကျွန်တော်ပြောအောင်လေးတာဒီမှာကျွန်တော်တငငင်းနေနေချင်းတာလေတို့ရေဒီကိစ္စရှိလို့လားဒါမှမဟုတ်မမေကောင်းနေမြားကျွန်တော်လည်းပတ်သက်ပြီးပြဿနာဖြစ်တာသူဘာလို့ပြောတို့ရေကိုလိုက်ပြကိုလုံးပါတယ်ဒါမဲ့လေမဟုတ်ဘဲနဲ့ဆွဆွဲပြီးပြောဆိုခံရတာရှင်ထဲမှာတဆစ်ဆစ်နာတယ်သူတို့မျိုးဘာဖြစ်လို့အဲ့လိုမျိုးတွေလုပ်နေလဲဆိုတာကိုယ်နိုင်မသိပါနဲ့ဒီတော့မျိုးပြောပြပါတုံရီအနီဝီလိုအိမ်ကိုသွားခဲ့တယ်အမေခုနမင်းကိုသူပြောပြတာကတုံတောင်ဆိုလို့ရှင်တုံမီခန္ဓာရရှိပါတယ်ဒါပေမဲ့အခုဟာတုံရီနမိတ်ကောင်းရဲ့အဖေဦးကျော်ဆန်းကိုတုံရီတည်လာအဲ့ဦးကျော်ဆန်းကိုတုံရီအဖေကအလုပ်ဖြုတ်ခဲ့တဲ့ကိစ္စပေါ့တုံမီမမမြင်ဘူးအဲ့တော့တုံးမီငယ်လေးပဲရှိသေးတော့တိတ်တော့မမှတ်မိဘူးအဲ့တော့ဖေဖေကပြောတယ်ကျောဆန်းအောင်ရဲသူလှုပ်ထုတ်လိုက်တာအစင်မပြေပါမလားမသိဘူးဆိုပြီးဖေဖေတော်တော်စိတ်မကောင်းဖြစ်နေတာဒါဆိုလို့ရှိရင်ဦးကျော်ဆန်းကကိုကောင်းရဲ့အဖေဟုတ်တယ်ကိုနိုင်မြေထားတဲ့ကောင်တိနေရတာလူတရေလူချင်းဆောင်ပါဗျာတုံနေရီတို့တားဖအကြောင်းကျွန်တော်ကိုယ်တိုင်လည်းစုံစမ်းနေတယ်နမိတ်ကောင်းဟာတုံနေရီကိုလက်စားချေဖို့တုံ့ပြန်ကြိုးစားနေတယ်ဖြစ်တယ်ဒါဆိုလို့ရှိရင်ကိုကောင်းကတုံတို့ကိုချစ်လို့လက်ထပ်ခဲ့တာမဟုတ်ဘဲနဲ့လက်စားချေချင်လို့လက်ထပ်ခဲ့တာပေါ့လားဟုတ်တယ်တုံနေရီတုံနေရီအဖေဝင်ရဲ့ကျိုးကြည့်ပေးချင်ရပါဘူး။ဘရိုမီတာဆိုတာကိုကြည့်ပေးလို့ရတာကြောင့်ဘရိုတော်မီပါဆက်လို့ဒါမှမဟုတ်သူတို့ဘေးနားမှာပဲ
ပေးစမ်း။တုံးလေးလမ်းမြှောက်ချင်တယ်။ရုံထွက်ချင်တယ်။ဆောင်းဝင်နေတဲ့ရက်တိနိုင်နေဆိုပေမဲ့အိမ်နောက်ကွဲတဲ့မိမတယောက်နေမယ်။လူတွေမြန်မာအထင်သေးမခံရဘူး။လုံဆုံးတော့ရှိဖို့လိုနေတယ်။တုံးလေးဘာဖြစ်ချင်လဲ။ဘာလုပ်ချင်လဲ။ကျွန်တော်ပါကူညီရမယ်။ရပါတယ်။ကိုနိုင်မင်းစီကကိုကြီးယူလိုက်တယ်ဆိုလို့ရှိရင်နမိတ်ကောင်းဆွဆဲထားရတဲ့အတွက်တက်တင်ရှာသွားလိမ့်မယ်။ကိုကြီးရေစုံထွက်သွားမှာပဲ။နမိတ်ကောင်းလက်တော့ကျန်နေစီပါဒီကောင်ကြီးကတုံ့ပြန်ကိုချင်တယ်ကျွန်တော်လုံးဝမဖြစ်နိုင်တဲ့စကားတစ်ခုလို့ပြောတာ။ကျွန်တော်နားလည်ပါတယ်။ဒါမှတကယ်ပါ။ကျွန်တော်သူ့စိတ်ကိုဖတ်ကြည့်နေကြတယ်။ဒီကောင်ကြီးကကျွန်တော်နဲ့ပတ်သက်ပြီးတော့တုံ့ပြန်ရဲ့တုံ့ပြန်များပဲ။ကိုနိုင်မဲဘက်ကတခုခုအထင်မှားနေတာဖြစ်လာပါလား။ညာတို့အရှင်းကိုကြောက်သွားပြီ။ဒီတိုင်းရွှတ်သွားမယ်ဆိုရင်ဒီအရှုံးကြီးလာနေတူတူတော့မင်းပဲသွားလိမ့်ဘာတော့ဘယ်ရပြအမေရပြမဖြစ်စလို့ဟာမင်းတော့ဒီလိုဒီလိုနဲ့ပြောရင်ဒီမှာအိမ်မှာဘာဖြစ်လဲဆိုမင်းသိလားချင်းမချင်းနဲ့လည်းမတက်နိုင်ကျမမအိမ်မှာအိမ်မှာဘာဖြစ်နေလဲကျမမလုပ်ဘူးခီးတောင်းအခုနိုင်မှာဟိုကောင်နဲ့ပါဘာသာတိအထင်သေးပြီးအနိုင်ကျင့်ခံပါမင်းသိဟာချင်းကစိုးရင်တက်တာပဲကျမဒီလောက်ထိတန်ဖိုးထားပြီးချက်ရတဲ့မိမရှိရတာမှကျမကိုနှစ်မချင်းစာနာမပေးခဲ့ဘူးကျမဥပိုက်ထွန်းကျော်ရဲ့တပီတုံနေပြီလေ။ရှင်ရတော့တိတ်ပါပါ။ရှင်ဖေဥကျော်စံတော့ကောင်းကောင်းတိတ်ပါပေါ့။လက်သေးစိတ်မှလက်ထိတ်မှရှင်တိတ်ရပေါ့။ဘုဒ္ဓေတာမှာအသက်ရှိတာက။ကျမရင်ထဲမှာပေါ့။ဘလို့လဲခံစားနေရမယ်။ရှင်နဲ့နဲ့မှမတွေးခဲ့ဘူး။ဘယ်မှာပြောလဲ။ရှင်တို့ခံစားခဲ့ရတာညာ။သမီးသားလို့ကျမကိုပိုင်းဒီကလေးသားချိန်ကြရပါမယ်။ကျမကိုကျင်းတို့ကြောင့်ကျမဖြစ်စေရတာ။ကျွန်တော်ပြန်ပြိုက်ခိုင်းသမီးဟောင်းတာ။မင်းမလို့။ကျင်းပြည့်တဲ့စာမရှိတဲ့လုပ်တဲ့ခါကျမဖြစ်စေကြရတာသိခဲ့ရ။ကျမလည်းကလေးပတ်နေ။သူများရဲ့မအိမ်မုံနေခဲ့ရတယ်။ဒီကလည်းဆုံးခဲ့တာမသိခဲ့ရဘူး။ကျမဖြစ်သေးရဲ့ဒီမှာကျွန်တော်မိသားစုကျမမပါအပြစ်ရှိလို့လေ။ပြားလေခွန်မိတ်လာရဲ့။မင်းမပြစ်မရှိဘူး။မင်းပဲ။အလွန်တော့သတ်လောက်သွားရဲ့ခွန်လေ။အလွန်မထုတ်ပဲနဲ့ဖျားတဲ့သူကိုကုန်းခဲ့တာ။ဟာ။ဟာတော့။ကျမမင်းကပြေလေ။ပြင်းသမျှအတက်လူတစ်ဖက်သားပေါ့ပုံချတာ။အဲ့ဒါလူကြည့်ဖို့မဟုတ်ဘူး။ရှင်လူရောဟုတ်ရဲ့လား။ဆောက်ချမြင်မဟုတ်ရဲ့လား။တုံးနေ။အရှင်မမင်းနဲ့ကြိုက်စနေမယ်ကျမလည်းခွဲစားရတယ်ကောင်မင်းကတော့စုံပြချက်ပြောပြနေငါခွင့်မပြုကျမရှိရခွင့်ပြုချက်တောင်းနေရတယ်ဟုတ်လုံးနေပြီဆိုရင်ပြန်ပါအမြဲတမ်းဒူးချောက်အရှုံးပိတ်နေမှာမဟုတ်ဘူးဆိုတော့ချက်နေနဲ့ပတ်ထားတာတောင်းတယ်တောင်းတယ်တောင်းတယ်
တော့ခင်ဗျားကိုထွက်သွားပြီတဲ့လေ။ဘာဖြစ်လို့လဲ။ခင်ဗျားလည်းတုံလေးတို့ရှိနေတာမလား။ရေတုံလေးကမင်းနေမှာ။ခင်ဗျားမတိကျဖို့ချောက်ပေးပြီ။သူသိသွားတဲ့အကြောင်းနဲ့ခင်ဗျားပြောလိုက်တာ။ဟမ်။အေးဟုတ်တယ်ငါပြောလိုက်တယ်။မင်းနဲ့ပတ်သက်ပြီးမေးလို့ငါပြောလိုက်တယ်။ဒါမှမဟုတ်စီချောက်ဘူး။မင်းမောက်ဘယ်တိုင်းမဆွဆွဲနေလဲ။ကိုထွက်သွားတယ်နေတာအဲ့တော့ခပြောက်ဒီမှာလာဆောက်နေတာခပြောက်ကဆောက်မလာဘူးဆိုပြန်မင်းကတော့မလုပ်ချင်ဘူးဘာလို့ ਆ ခပြောက်ကတော့ပြုံးရုံးပြတ်တော့အပေးခဲ့တာခပြောက်ကတော့တတ်မိမှာဟဲ့နမိတ်ပေါ့မင်းမုန်းတာပါကြီးရဆိုပြီးတော့ကလစားချေချင်နေတော့မင်းမတယောက်တော့နေငါတို့မိတ်ဆွေတယောက်မင်းတတ်ပြတ်လို့ပြောလေဟဲ့ဒီဘာဘာမတီးတော့သူသွားတော့ပြီကြာဘာဘာမတီးတော့
ဖြစ်ဖြစ်တော့အပြစ်ကြီးကျူးလို့ပြီးခဲ့ကြပြီ။ဒီဒုက္ခတွေခံစားနေခဲ့ရလို့မိတ်မောင်ဖုံးနေခဲ့ကြတာဖြစ်နေတာ။ဘုရားရှင်နာဘယ်ဝိညာဉ်လုံးထင်ပြီ။ဘုပ္ပမကိုချင်းစာဖြစ်ခဲ့ကြတာ။ဘုရားတို့ထွက်သွားလို့ခံစားနေရလို့လား။ဒီပြလောက်ပဲစုခဲ့စုခဲ့လောက်ပဲအောင်ငောက်ပဲညူညင်းခဲ့စိတ်လည်းစိုးခဲ့ပြပေးကိုသူဒီကူစားပြပေးခေါ်ခွင့်ရတာကိုပဲဘာကျေးဇူးတင်နေရှာတာပြပေးတွေ့ရတော့ပါလေဟာဥက္ကဋ္ဌတော့ကြဆုံးရှုံးမှုတွေအများကြီးဖြစ်ခဲ့တာဒါသူဆလုံးနိုင်လို့လာတာဒါတုံရီကိုကဲဆုံးလုံးနိုင်လာလို့ပြပြမေးနေตาเย็นเนี่ยมาบาริผิดนี่เลยสู้ผิดๆติแล้วตาตู่งาจี้เจ็ดนี่แห่ไข่แค่เลยเนี่ยตาตู่ทุ่งหล่นน่ะมั้งล่ะตาสันดาชื่อแต่นั้นส่งเผ็ดไปได้แต่แม้พี่ตู่เองก็ถั่วตัวอยู่เนี่ยตาตู่ไอ้หนองนี่ปิ๊วกวยตัวไปอยู่ပြောလို့မရပါဘူးတာရင်ဖေဖေတို့အပြစ်တွေပဲသူ့သားဝင်ချတောက်မှန်အဲ့ဒီတွေစေစားပေးပြီးပြန်စားပေးပါပါတာဘုံဒီမတွေ့တွေ့အောင်ရှာตรงนี้ซึ่งหนูมาลุกออกมาซินออกไปแล้วซะเนาะสึกชันตาเลยว่าแต่ดูโดยกูตึกขาโกดองเนาะกูก็ไปกันได้ตรงนี้เราเลซ่าเลยนะนมิก้องทีอ่ะถั่วลาไปแล้วจนสีลาไปกูมีละต้องมาทีตูสุเสียท้าซะโลตูเนี่ยเอาอากูจนโหยกถั่วแต่ไปแล้วอะแทนคันได้มาตรงนี้อ่ะดิကိုချင်တရားနဲ့ပတ်သက်လို့ရှင်မာနရှိရယ်ဒါမှလည်းကိုရင်ကလေးတော်တယ်မှထားမှာသူမိမကိုဝင်ရှိနေဟာအဲ့ဒါကဘာလို့ဒီအချိန်ကြီးဒုက္ခခံနေတာလဲဗျာဘောနမိကောင်းကိုပြောလိုက်ပေါ့သူမိကိုကိုဖြစ်အောင်ရှင်းတယ်မှာသူ့မှာလည်းသူထောက်ရှင်ဒီကောင်ကြီးကသူမိကိုမမောမောင်သူ့စိတ်ထဲမှာဘာမှမဆိုတော့ဒီဝမ်းမြောက်ဖြစ်ပြီးတော့ဘယ်လိုခံရလဲ။တူရို့တော့တောင်းနေတယ်။တူမောင်းနေမောင်းနေ။တူစိတ်ထဲမှာလာနေပြီ။ဘူးလို့ဖြစ်ပေါ်ရတယ်။ဘူးလို့မိသားစုကစိတ်ဆက်ကခံနေတယ်။ခုနပြန်ပြောချင်တာ။ဒီရိအဖြစ်ဟုတ်ထုတ်လိုက်တဲ့အချိန်မှာကြိုးစားလာနေမှာကြောက်တော့တူအိမ်မှာနေမယ်တခါလေအဖမ်းခံရတယ်သူအမေဆင်းရဲတဲ့ဓာတ်မခံသားနိုင်လို့ဆိုပြီးတော့သူတို့မှန်တယ်မှန်တယ်လို့ထားခဲ့တယ်နောက်ပြီးကြိုးပါအိမ်မှာနေမယ有毛了嘛那要不抓捧你啊就是少小不要将他给给了。哎妈呢我叫咱啊叫毛你要变哪了
သူ့အမေကပထမအိမ်အောင်နဲ့တလေးမမွေးနိုင်လို့ဆိုပြီးဆုံးမသွားခဲ့တယ်။ဦးကျော်စံလည်းအဲ့ဒီစိတ်နဲ့နေရောညောင်အရက်တွေတောက်ပြီးတော့လီဖြတ်သွားခဲ့တယ်။လိုမျိုးတွေးမဲ့ဆိုရင်လည်းသူစိတ်နာမယ်ဆိုရင်စိတ်နာခဲ့ပါတယ်ဒါပေမဲ့ဒါအကန့်တရားပဲလေသူတို့မှဘာဖြစ်ရှိလို့လဲဘုတော်နဲ့သူတို့ရဲ့သဘောပေါက်ရောမဟုတ်ဘူးအဲ့အတွက်သူတို့ကိုကျွန်တော်တခုပြောချင်တာပါလေရဲ့အနာဂတ်အတွက်ဒီပြည့်တင်တဲ့အရာမြေပြတ်ပါဘူးသူတို့လုခဲ့ရရင်လည်းကုန်းကခစားခဲ့ရသမျှအတွက်ချိန်ကတတ်တော်လွန်မှာပါဒါမဲ့သူတို့ဘက်ကလည်းဘာမှမပြောလို့မထားပါဘူးဘာပဲပြောပြသူတို့မိကောင်းတော့ချစ်ခဲ့တယ်ကိုလည်းမေဟုတ်ခင်ဗျတွေးလိုက်တာဗျာတုံးပြီးပြပါရှိဆိုကျွန်တော်ကြောက်ရစမ်းပါနေပါလို့ကမဆိုင်မလားကျွန်တော်မရှိပါနဲ့ကိုနိုင်မေးရတုံးဒီဘယ်မှာရှိလဲဘာလောက်နေလဲဘာဖြစ်လဲဆိုကျွန်တော်ပြောပြစမ်းပါမင်းစိတ်ဝင်စားတယ်ဘာအကြောင်းရှိလို့လဲကွာပြန်တုံးရီကိုငါပဲကုန်ပြီငါပဲစောင့်ရှောက်မယ်မင်းမလိုဘူးနေစားပါပြန်ပါလို့စောင့်ရှောက်ပါမယ်ကျွန်တော်ပဲစောင့်ရှောက်ပါဘို့ဗျာဘာဖြစ်လို့လဲဘာဖြစ်ရသူကကျွန်တော်မိမတော်နေမှာဘုကုံးရှိနေတယ်။အဲ့တော့အရင်တွေ့လို့ငါကူညီမှာစောင့်ရှောက်မယ်။မင်းမလို့ကုလည်းတုံးပြီးပါကုံးရှိတယ်။တုံးပြီးပါတဲကုံးရှိတာမှန်တာမဟုတ်ဘူး။ဟုတ်တယ်ကျွန်တော်ပြတ်စားတော့ကြည့်ရ။နောက်ကပြောလဲဒီစကား။သူ့မှာမင်းရဲ့ရင်သွေးလေးကိုလွယ်ထားပြီးတော့သူစိတ်အောင်မလုပ်လို့နေရတယ်။ทำไมซิไอ้ซิตุ๊ชาเนี่ยแหละเอ้โกวินยิ้นน่ะล่ะเนี่ยอ่ะเหมี่ยตูบ่รู้ลุ้นลงไหนน้อมาเลยตูทุกข์ย่อมาบ่ไอ้ตั่วไอ้ตองเนี่ยงาอยู่จริงเลยงาตู่กุญญีจริงนะกูล่ะเว้ยขะตองอยู่ซะบ่รู้บ่กูตองตองอยู่บ่บ่เนี่ยบ่ไปหรอกูเนี่ยจนตองอยู่ตะแกฉิดตาบ่เนี่ยจนตองเนี่ยบ่กวยได้หูเนี่ยကျွန်တော်မိုက်တော့လေကျွန်တော်တပြို့ကျွန်တော်ပြီးဆက်ပါပါကျွန်တော်ရုံပါပြတကယ်ပြောတာမဟုတ်ကိုရမယ်ခင်ဗျဖားရှိရတယ်ဗျခင်ဗျကျွန်တော်မရှုံးဘူးတကယ်ပြောတာမဟုတ်လေဗျကျွန်တော်တပြို့တကယ်ကြည့်တာပါကျွန်တော်မိုက်တော့လေကျွန်တော်သူ့နှစ်ဆက်တယ်ပြီးဆက်ပါတော့သူ့မကွက်တော့ကိုရမယ်တော့ကိုရမယ်ပါမင်းတကယ်ပြောနေတာလားတကယ်ပြောတာမဟုတ်နဲ့ငါလဲအခုလို့လှုပ်ချင်လို့လှုပ်ရမှာမဟုတ်ဘူးမင်းရဲ့ရှင်နဲ့အစ်စ်အမှန်လေခံစားချက်တွေဝင်ခံလာအောင်လို့ငါအခုလို့လှုပ်လိုက်ရဒါပေမဲ့တုံ့နှိပုံမှာငါညီမလေးတယောက်လိုပဲငါဆက်ဆံပါမယ်ငါဘက်ကသူ့ကိုစိတ်ဝင်စားခဲ့လို့သူ့ဘက်ကလည်းငါနဲ့တက်ဆောင်ရှိတယ်နောက်ဆုံးပြောပြရမယ်ဆိုရင်ကွာမင်းအတွက်တန်ဖိုးရှိတဲ့အရာတွေตรงนี้ประมาณชื่อเลยสรแล้วကျမ
မုန်းနေနဲ့လမ်းခွဲခဲ့ပြီးမှဘာပြောစရာချင်သေးလို့လဲကိုဖြစ်တရားခေါ်လာနိုင်စရာအကြောင်းမရှိဘူးဆိုကိုသိပါတယ်ဒါပေမဲ့ကိုတခါတော့ကိုရေးပေးပါလားကိုဘွားနဲ့ရင်ပြီးတော့တုံတရရဲ့တုံတရရဲ့သွေးလေးဟောကိုပဲဆက်ရှင်လို့ชื่อเมียชื่อติเนี่ยคนละเบี้ยกับแกมาแกล่ะกูบอกว่าเกียรติสักแค่ไหนเนี่ยแต่แกได้ทําไมตรงนี้เนี่ยเมตตาเตียจีมาหมดจ้ะแล้วก็พี่ๆของกูมาเราได้ชานี้มีเซบานเนโดกูตองรีโออะดุรุนีเนเปซะตวาเมลีโนชินจิมาโอกะเลซาชิยาโนวาติโลแทบิยอคุนเซนนายกุนเมกาตองรีเยปาริเกซาโกเมไลปาโกตองรีโอตะมูทาบิซอชอตอมามากูเปียเลตองรีเนตุมิเดโอซอมูเมชาเลเนี่ยมากูไม่มีตะเกียบเปล่าล่ะพอตรงนี้ตรงนี้กูต้องอยู่อย่างจิต